ကဲကျေးဇူးပြုပုံကိုပြောမယ်ဆိုလို့ရှိရင်ပဋ္ဌာန်းနည်းကတော့ပြောမယ်ဆိုရင်အကြောင်းဆိုတဲ့ပစ္စည်းတွေပါတယ်အကြောင်းပစ္စည်းကိုလည်းဘယ်လိုကောက်မလဲအဲ့ပစ္စည်းမှလည်းပစ္စည်းအတ္တိပါတယ်နော်ကျမတို့ပြုသမျှဟလာပြုတဲ့အပြုတ်တိုင်းပြုတ်မှုတဲ့ဟလာအပိုင်းတွေမှာကုသိုလ်နဲ့ဆိုင်လေကုသိုလ်တ္တိလည်းပါတယ်အကုသိုလ်နဲ့ပတ်သက်တဲ့အကုသိုလ်တ္တိတွေလည်းပါတယ်ဒါကြောင့်မလို့အကြောင်းပစ္စည်းကိုပြောပါဆိုရင်သူ့မှာဘာပြဟလာအကြောင်းပစ္စည်းတစ်ခုမှာသူ့ရဲ့ပစ္စည်းအတ္တိသူ့ရဲ့ဆွမ်းရည်ဆိုတာလေးကိုလည်းထမ်းကြတော့ထည့်ကောက်တယ်။အော်ဒါဆိုရင်ဒီဆွမ်းဒီပစ္စည်းဒီဆွမ်းရည်နဲ့နောက်ကဖြစ်ပေါ်လာမယ့်အကျိုးပစ္စည်းုပ်ပန်လို့လည်းကောက်တယ်ဆိုရင်ဒါဆိုပဋ္ဌာန်းနည်းကြတော့၃မျိုးကောက်တယ်။ပရိစ္ဆေသမုပ္ပါဒ်နည်းကြတော့အကြောင်းကြောင့်အကျိုးဖြစ်တယ်နော်။ဟာလားအကြောင်းကြောင့်အကျိုးဖြစ်တယ်ဝိညာဉ်ကြောင့်နဲ့ရုပ်ဖြစ်တယ်နော်ဒီလိုလေးအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ချက်ပဲကောက်တယ်။ပဋ္ဌာန်းနည်းလည်းကြရောအကြောင်းကြောင့်ဟာလားအကျိုးဖြစ်တယ်ဆိုရင်အဲ့ဒီမှာအကြောင်းမှာသူ့ရဲ့ဆွမ်းရည်တတ္တိရှိတယ်အကြောင်းဤဆွမ်းရည်ပစ္စယတတ္တိနော်။ဒါကြောင့်ပစ္စည်းရဲ့ပစ္စယတတ္တိနောက်ကနေလိုက်တဲ့အကျိုးဆိုရယ်ပစ္စည်းဥပ္ပန်ရယ်ဒီ၃မျိုးနဲ့ဖြစ်ပေါ့เนาะကဲအဲ့တော့ကျေးဇူးပြုတော့ဘယ်လိုကျေးဇူးပြုလဲဆိုရင်ဖြစ်ပေါ်စေတယ်တည်တန့်စေတယ်ကြီးပွားတိုးတက်စေတယ်เนาะဒီလိုမျိုးနဲ့ဟလာကျေးဇူးပြုရယ်เนาะဆိုတော့ကဲအခုပြီးခဲ့တဲ့ပတ်တည်းကတော့ကျမကသင်ပြီးတာကိုပြောပါဆိုရင် he's a mekan vipaka ဆိုဟေတုပစ္စည်းဇာနာပစ္စည်းမကပစ္စည်းဒီပါကပစ္စည်းတွေအထိပြီးသွားပြီ။နောက်ထပ်နန္ဒနဝိသေတံကဆိုတော့အနန္တရသမနန္ဒနနတ္တိတို့ဝိကတ္တတို့နော်။နောက်တစ်ခုအာတိဝနတို့တံပယုတ်တာတို့နော်ဒါတွေကိုပြီးခဲ့ပြီသင်တော်ကနော်သင်လို့ပြီးခဲ့ပြီ။ဟုတ်ပြီဟေတုပစ္စည်းဆိုတာဟိတ်ဆိုတဲ့အကြောင်းတရားတွေနော်။ဟိတ်ဆိုတဲ့အကြောင်းတရားတွေမှာကုသိုလ်လည်းပါတယ်အကုသိုလ်လည်းပါတယ်နော်။အလားအကုသိုလ်နေနဲ့ပြောပါဆိုရင်တော့လောဘဟိတ်ဒေါသဟိတ်မောဟဟိတ်ကဲလောဘဒေါသမောဟဆိုတာလည်းစေတသိက်ပဲเนาะဒီလိုလေးကအလောဘအဒေါသအမောဟဆိုတာလည်းစေတသိက်ပဲဆိုတဲ့အခါကျတော့ဒါလေးတွေကအနံပေါ့เนาะဒီနံတရားပေါ်မှာဖြစ်ပေါ်ပြီးတော့ပဲလောဘစိတ်ကလေးကြောင့်ဟလာဒီလောဘလို့ဖြစ်ရင်လောဘမှာလည်းသူ့ရဲ့ဟလာစွမ်းရည်တွေပါတယ်ဒေါသဖြစ်ရင်လည်းဒေါသရဲ့စွမ်းရည်တွေပါတယ်ဆိုတော့သူတို့မှာစွမ်းရည်တက်တီတွေရှိတယ်နောက်ကနေပြီးတော့အကျိုးတွေလိုက်ဖြစ်တယ်ပစ္စည်းဥပ္ပန်နော်ဆိုတဲ့အခါကျတော့ဟောစေတသိက်ကလေးဟိတ်ချောက်ပါဆိုတာစေတသိက်နော်စေတသိက်ရဲ့နောက်ကနေပြီးတော့ဟလာနန္တရားလေးနန္တရားလေးရဲ့နောက်ကနေပါလိုက်ဖြစ်မလဲဆိုရင်အဲ့ဒီမှာရုပ်တွေစိတ်ကြောင့်ဖြစ်တယ်ဟလာဥမာဆိုရင်စိတ်လည်းဖြစ်မယ်နော်စေတသိက်တွေဖြစ်မယ်နောက်တစ်ခုယုတ်တွေဖြစ်မယ်စိတ်ချမ်းဖြစ်တယ်စိတ်တစားယုတ်ဖြစ်မယ်ဟောနောက်ဘဝအတွက်ကြိုးပြီးမယ်ကံမစားယုတ်တွေဖြစ်မယ်ဒါဟေတုပစ္စည်းပြောပြတာနော်သူ့ရဲ့အကြောင်းတရားကိုပြောပါဆိုရင်တော့စေတသိက်ဆိုရဲ့ဟိတ်ချပါပဲနော်ဟောပြီးရင်သူ့နောက်ကနေလိုက်ဖြစ်မယ်စိတ်ကိုပြောပါဆိုရင်ပြန်တွေးပြီးမှာနော်အာဟိတ်စိတ်ကိုဖယ်လိုက်ပြီဒါဆိုရင်တာဟိတ်စိတ်ခုနှစ်ပတ်တက်ပါပြီးရင်စေတသိက်52ပါသူနဲ့ရှင်ဘောရှင်ပဲစေတသိက်တွေပါသေးတယ်52ပါပြီးရင်ယုံ28ပါကောက်တယ်ဘာလို့ယုံ28ပါကောက်လဲဆိုရင်ယုံ28ပါထဲမှာစိတ်ကြောင့်ဖြစ်တဲ့ယုံစိတ်ကစားယုံနော်ပြီးရင်နောက်ထပ်ပြိဿန်ဒီအကျိုးကိုပြီးမယ်ဆိုရင်အဲ့ဒီကနေပါဝင်သွားမယ်ကမ္မစားယုံနော်ဒါကြောင့်စိတ်ကစားယုံဒီကမ္မစားယုံဒီလည်းဖြစ်နိုင်တယ်သူ့မှာတော့ဟေတုပစ္စည်းမှာတော့အကြောင်းကတော့နန္တရားလေးပဲဟိတ်ချောက်ပါဆိုတဲ့နန္တရားလေးပဲအကျိုးကတော့ပါရီလိုက်ဖြစ်ပဲဟလာအစိတ်ရယ်စေတသိက်ရယ်နောက်ပြီးတော့စေဟလာအစိတ်တစားရုပ်ကမ္မစားအယုတ်ရယ်ဆိုတော့နောက်ကအကျိုးကိုပြောပါဆိုရင်နန္နေယုတ်ကိုဖြစ်စေတယ်ဒါဟေတုပစ္စည်းနော်အကျဉ်းကြီးလေးပြောပြတာဟေတုပစ္စည်းနော်ပြီးရင်ဇာနာပစ္စည်းဇန်ဆိုတာလဲအာယုတ်တစ်ခုထဲမှာဆူဆိုင်တာနော်အဲ့တော့ကျမတို့တွေသမုတ်စည်းပိုင်းမှာသင်ခဲ့တယ်သင်ခဲ့တဲ့အခါကျတော့ဇန်တရားတွေကိုသင်နေဆိုရင်ဓမ္မမိတ်ဆွေကဇန်ကလည်းပဲသူ့ကိုအတရားအနေနဲ့နော်ဟလာပစ္စည်းအနေနဲ့ကောက်လို့ရှိရင်ဇန်အင်းက5ပါးပဲဇာနေတရက်ကို5ပါးနော်အဲ့ဒီမှာအောက်ခဲ့တော့ကဓမ္မမိတ်ဆွေတို့နော်ဒါဆက်နွယ်မှုကိုပြောမယ်သမုတ်စည်းပိုင်းကအောက်ခဲ့တယ်နော်ဝိတေဝိသရာပီတိနောက်ပြီးတော့ဝေဒနာဒုက္ခမြာဝေဒနာကိုကောက်တယ်ဧကကတာကောက်တယ်ဆိုတော့သူကလည်းပြောရင်စေတသိက်ပေါ့နော်ဓမ္မမိတ်ဆွေများဟလာ
သူ့ရဲ့တရားကိုပြောပါဆိုရဲစေတသိက်ပဲဝိတကဝိสารပီတိဝေဒနာเอกဂရကစေတသိက်ပဲစေတသိက်ဆိုတော့နံတရားပေါ့အကြောင်းကနံเนาะအကြောင်းတရားကနံအဲ့သူ့ရဲ့နံမှာလဲတစ်ခုချင်းတစ်ခုချင်းစီမှာတတ္တိတွေရှိတယ်ဒါဆိုရင်ပစ္စယတတ္တိเนาะပစ္စယတတ္တိရဲ့နောက်မှာသူကလည်းနောက်ကနေအကျိုးပေးကိုပြောမယ်เนาะအဲ့မှာစိတ်ကကျမတို့သင်ခဲ့တယ်တွေးပဉ္စဝိဉ္ဇဉ်10ပါးကျင့်နော်ဘာလို့လဲဒွေးပင်စာဝိညာဉ်10ပါးကဝိတက်ကျင်းတယ်နောက်တစ်ခုဟလာအာဟိတ်စိတ်သူကလည်းဟိတ်နဲ့လည်းကျင်းတာဖြစ်တဲ့အတွက်ဒွေးပင်စာဝိညာဉ်10ပါးကိုကျင်းစိတ်ထဲအားဆိုရင်89ပါးချက်ပဲအော်စိတ်89ပါးလို့ပါပြီဆိုရင်စေတသိက်50နှစ်စိတ်တစာယုတ်နော်ဒါကြောင့်ဟလာဒီစိတ်တွေဟလာစေတသိက်တွေတောင်းလိုက်ဖြစ်မယ်ဟလာစိတ်ဆိုရင်89ပါးပါမယ်စေတသိက်52ပါးပါရုပ်ခဲကလည်းဟလာဖြစ်နေတဲ့အချိန်မှာဆိုရင်စိတ်တစာယုတ်ပရိသန္တိအကျိုးပေးမယ်ပရိသန္တိကမ္မစာယုံဆိုပြီးတော့ပါဝင်ခဲ့တယ်ဟောမဂ္ဂပစ္စည်းမဂ္ဂဆိုတာလမ်းကြောင်းပဲเนาะလမ်းကြောင်းဆိုတော့ကျမတို့မှာတမာမဂ္ဂရှင်းပါတဲ့ကတဘာပါတယ်တရားကိုကောက်ခဲ့เนาะတဘာပါမယ်နောက်ပြီးတော့မိစ္ဆာမဂ္ဂဒိဋ္ဌိမဂ္ဂเนาะဒီလိုမိစ္ဆာမဂ္ဂနဲ့ကတရားကိုကောက်ရတဘာပါမယ်ဆိုရင်အဲ့ဒီမှာတရားကိုကောက်လိုက်တော့၉ပါเนาะอ๋อตัวแล้วบาดีเลยธรรมมิตรเนี่ยสิทธิ์ตะไตติเนาะตัวแล้วสิทธิ์ตะไตติอ๋อสิทธิ์ตะไตติဆိုတော့ตัวแน่ရှင်แม้สิทธิ์ดิปาราก็ရှင်แล้วตุ๊กก็จ้ะတော့อาหิสิทธิ์มาไม่ရှင်อือเนาะอาหิสิทธิ์ก็ไม่ရှင်ในคาจ้ะเนาะอาหิสิทธิ์90บาอ๋อตาหิสิทธิ์90บาบาดีဆိုရင်สิทธิ์ตะไตติ50บาสิทธิ์จะยกนี้เนี่ยโหอยู่มั้ยဆိုရင်แล้วเป็นဒီตาให้စိတ်มาไล่ရှင်เนี่ยစိတ်တစားပြောเนาะဟုတ်လားနောက်တစ်ခုအလုံးစုံတော့ကမ္မစာကျိုးဆိုရင်ဒါပြောမယ်ဆိုလို့ရှင်ဟုတ်လားရှင်ကတရားကိုအဲ့တော့တရားကိုကောက်မယ်ဆိုရင်ဟလာဟိတ်နဲ့ခြေနဲ့စိတ်ကိုကောက်မယ်။ตาဟိတ်စိတ်82ပါ။ตาဟိတ်စိတ်82ပါပါလို့စိတ်ကိုတွေ့ပြီဆိုရင်ညာနဲ့စေတသိက်ကိုလည်း52ပါကောက်မယ်။ตาဟိတ်စိတ်တစားယုတ်ဆိုပြီးတော့ဟလာအဲ့မှာလက်ရှိဖြစ်ပေါ်နေတာဆိုစိတ်တစားယုတ်ကိုပရိသန္တိအနေနဲ့နောက်ဘဝအကျိုးပေးမယ်ဆိုရင်เนาะตาဟိတ်ပရိသန္တိကမ္မစာယုတ်เนาะဓမ္မကပစ္စည်းကမ္မပစ္စည်းကိုပြောမယ်ကမ္မပစ္စည်းကြတော့သူ့မှာနှစ်ခုရှိတယ်เนาะနာနခန္ဓိကကနာနခန္ဓိကကမ္မအတိတ်ကဖြစ်တယ်เนาะအတိတ်ကဖြစ်တယ်အကုသိုလ်ကုသိုလ်စေတနာเนาะဒါဆိုရင်စေတနာကိုယူမယ်အဲ့လားအကုသိုလ်စိတ်က12ပါကုသိုလ်စိတ်20နဲ့တပါယူလိုက်ရင်30နဲ့တပါဒါဆိုရင်စိတ်ကိုယူလိုက်ပြီเนาะကမ္မကြတော့ဟဲ့လားကမ္မပစ္စည်းကြတော့စိတ်ကိုယူလိုက်ပြီဟောယူလိုက်ပြီဆိုရင်သူ့ရဲ့နောက်ကစိတ်ရဲ့နောက်ကဘာလိုက်တော့မှာလဲဆိုရင်အဲ့ဒီမှာစေတသိက်လိုက်ပြီเนาะကဲနောက်တစ်ခုနာနခန္ဓိကကမ္မလို့ပြောတဲ့တွေ့တဲ့အတိတ်ကနေပြီးတော့เนาะပြခဲ့တယ်နောက်ထပ်လည်းဖြစ်အောင်မယ်ဆိုရင်ဝိပဿစိတ်30နဲ့6ပါเนาะစေတသိက်เนาะวิเบสิกา30เนี่ย6บาแล้วแต่อโจไปอุ้มมาโหลเสตตะไถ่นี่เนี่ยဆိုရင်38บาแล้วတကူยุคကနောက်อတိတ်ဖြစ်တဲ့အတွက်เนาะဟုတ်လားဒါဆိုရင်အလုံးစုံတော့ကမ္မစာယုတ်အတိတ်နဲ့កောက်ရင်កម្មစာယုတ်ပဲកောက်ရမယ်ပစ္စုပန်នេះနဲ့កောက်ရင်ယခုလက်ရှိပဲဖြစ်နေတာမို့လို့စိတ်တစားယုတ်ဆိုတာလေးကိုထည့်កောက်လို့ရတယ်ကဲနောက်တကူကကမ္မတယ်မှာပဲသဟဇာတာကမ္မဆိုတာရှိသေးတယ်เนาะယခုလက်ရှိလုပ်နေကြတဲ့ဓမ္မမိတ်ဆွေတို့ကျမတို့ရဲ့เนาะကုသိုလ်အကုသိုလ်တွေပဲเนาะသူ့ရဲ့တရားကိုကောက်ရင်တော့စိတ်89ပါးမှာရှိတဲ့အလုံးစုံသောစေတနာเนาะကျမတို့ပြုလုပ်သမျှတော့เนาะဒါကြောင့်တိမ့်ကျုံပြီးကောက်လိုက်တဲ့စိတ်89ပါးရှိအလုံးစုံသောစေတနာပြီးရင်ဟာပစ္စယုတ်ပံဘက်ကနေကောက်တော့မယ်เนาะအဲစေ89ပါးရဲ့စေတနာကျင့်နဲ့เนาะစေတသိက်ကိုကောက်မယ်စေတသိက်က52ပါးစေတနာကိုကျင့်လိုက်ရင်စေတသိက်52ပါးစိတ်တစားယုတ်ပရိသန္တိကမ္မစယုတ်เน
เนาะแกถ้าสมมุติกรรมปิสิอูပြောပြီးပြီกรรมปิสิကဟလာအတိတ်ကဖြစ်တဲ့กรรมလည်းရှိတယ်ယခုဖြစ်နေတဲ့กรรมလည်းရှိတယ်เนาะအတိတ်ကဖြစ်တဲ့กรรมကိုကောက်ရင်เนาะစေတနာပေါ့ကျွန်တော်တို့ပြုခဲ့တဲ့ကောင်းတဲ့စေတနာမကောင်းတဲ့စေတနာဆိုပြီးတော့ကောက်တယ်အဲ့ဒါကို33ပါးရတယ်เนาะအဲ့ကြတော့ဘာတဲ့ကောက်ရလဲဝိပ္ပစိတ်36ပါစေတသိက်38ပါနောက်တစ်ခုအလုံးစုံသောကမ္မစယုတ်เนาะကံကြောင့်ဖြစ်တဲ့ယုတ်ဒီကေတာကအတိတ်အနေနဲ့ကောက်မယ်ဆိုရင်เนาะဒီလိုကောက်မယ်ဟုတ်ပြီယခုပစ္စုပန်အနေနဲ့ကောက်မယ်သာသာတကံမဆိုရင်เนาะเนาะကံမဖြစ်စီကြရင်ဓမ္မမိတ်ဆွေတို့အမှတ်မယ်နှစ်ခုအတိတ်ရယ်ပစ္စုပန်ရယ်နာနဲ့ခန္ဓာကံမဆိုတာအတိတ်အခုကျွန်မပြောနေတာစာမျက်နှာ84เนาะကျွန်မဆရာကိုကလေးနဲ့ရှင်းပြီးပြောပြီနော်ကာမဖြစ်စီမဆိုရင်သူ့ကိုကောက်ရင်ကာလအနေနဲ့ကောက်ရင်အတိတ်ရယ်နာနဲ့ခန္ဓာကံမဆိုရင်အတိတ်နော်သဟဇာတကံမဆိုရင်ပစ္စုပန်ယခုလက်ရှိပေါ့နော်ဆိုရင်အဲ့ဒီမှာတော့ပစ္စုပန်ဆိုစိတ်ရှိစိတ်ဘူဝါမှာရှိတယ်အလုံးစုံသောစေတနာနော်သူရဲ့နောက်ကပစ္စုပန်ကိုကောက်မယ်ဆိုရင်လည်းပဲပြန်ကောက်မယ်စိတ်ရှိစိတ်ဘူပါစေတသိက်လည်းကြောင်းစေတနာကိုကျင့်လိုက်တော့မယ်အဲ့ဒီမှာစေတသိက်52ပါယခုလက်ရှိဖြစ်နေတဲ့စိတ်တစားယုတ်နောက်ထပ်နောက်ဘဝကိုအကျိုးပေးမဲ့ပရိသတ်တိကမ္မစာယုတ်ဒါကြောင့်မလို့နန္ဒတိနန်ယုတ်လို့ကောက်ခဲ့တာနော်ကဲနောက်တစ်ခုဝိပါကပစ္စည်းကိုပြောမယ်ဝိပါကလို့ပြောတဲ့ကဓမ္မမိတ်ဆွေများနော်ဝိပါကလို့ပြောရင်ဝိဘက်ပဲနော်ဝိဘက်วิบากเนาะวิบากปิสิဆိုရင်သူ့ကိုကောက်ရင်ဓမ္မမိတ်ဆွေများวิเวสိတ်เนาะวิเวสိတ်ကလည်းကျွန်တော်တို့ဟာဟလာစိတ်89ပါးထဲမှာวิเวสိတ်ဆိုရင်36ပါးရှိเนาะအော်ဒီအခုပြုသမ ्या သည်နောက်ဘဝကိုချိုးပေးမယ်နော်ဟုတ်ပြီအဲ့ဒီမှာဝိပ္ပစိတ်36ပါးဆိုရင်ဒီဝိပ္ပစိတ်36ပါးမှာရှင်တဲ့စေတသိက်38ပါးဒါကအကြောင်းပစ္စည်းနော်အကြောင်းပစ္စည်းဟုတ်ပြီသူကတော့ဓမ္မမိတ်ဆွေများပစ္စုပန်လေနော်ပစ္စုပန်ကကြည်လုတာဒါဆိုရင်ပစ္စုပန်နော်ကဲဒါဆိုရင်ဟာပစ္စယုပန်ကိုပြောတော့မယ်အချင်းချင်းမတက်တော့ဝိပ္ပစိတ်36ဒါဝဲပြန်ကောက်မယ်စေတသိက်38 38ပါနော်ဟလာဝိပ္ပစိတ်36ပါမှရှင်နေစေတသိက်က38ပါနော်ပြီးရင်ဝိညာဉ်တွေးခြင်းစိတ်တစားယုတ်စိတ်တစားစိတ်ချောင်းဖြစ်တဲ့ယုတ်တယ်မှာဆိုရင်ဒါဝိညာဉ်တွေးကာယဝိညာဉ်ဝစီဝိညာဉ်ဆိုတာပါတာပဲဒါပေမဲ့ဟလာဒီဝိညာဉ်တွေးကိုကျင်လိုက်မယ်ဝိပ္ပစိတ်ဖြစ်တဲ့အတွက်ဝိညာဉ်တွေးကိုကျင်မယ်ယုတ်တွေတွေကဘာယုတ်တွေထွက်မလဲစိတ်ချောင်းဖြစ်တဲ့စိတ်တစားယုတ်နဲ့ဘဝနောက်ဘဝကိုအကျိုးပေးမဲ့ပရိသတ်တိကမ္မစယုတ်เนาะဒါကြောင့်မလို့ဟိဇံမကံဝိပါကเนาะဆိုလို့ရှိရင်ဒါသည်အကြောင်းကနံအကြောင်းကနံအကျိုးကနံနဲ့ကျုပ်เนาะဒီလိုလေးသိရမယ်အကြောင်းအကျိုးကနံနဲ့ကျုပ်ဒါလေးကလည်းဘယ်လိုဖြစ်သွားလဲဒါလေးတွေဓမ္မမိတ်ဆွေတို့သိရเนาะကဲဒါဆိုရင်အနန္တရပစ္စည်းတမန္တရပစ္စည်း83ကိုပြန်ပြောတယ်ဓမ္မမိတ်ဆွေတို့ပြန်ကြည့်တဲ့ဓမ္မမိတ်ဆွေများတို့လည်းရအောင်เนาะကဲအဲ့ဒီမှာအနန္တရပစ္စည်းကလည်းအနန္တရတမန္တရပစ္စည်းဆိုတာအကြာမရှိလို့သင်ခဲ့တယ်နော်အကြာမရှိဘူးဟလာပစ္စည်းတစ်ခုနဲ့တစ်ခုရဲ့ရှားမှာအကြာမရှိဘူးဒါကြောင့်အနန္တရတမန္တရအကောင်းစွာအကြာမရှိဆိုပြီးတော့သင်ခဲ့ရတယ်ဘယ်ပုံမှာပဲသင်ခဲ့ရလဲဝိသိစိတ်အစဉ်တန်းဒီပုံမှာဓမ္မမိတ်ဆွေတို့ဟာသင်ခဲ့ရတယ်နော်ဝိသိစိတ်အစဉ်တန်းဒီပုံမှာသင်ရတဲ့အခါကျတော့ပစ္စဒွါရဝိဇန်စိတ်ကလေးနဲ့သက္ကုဝိညာဉ်စိတ်ကလေးရဲ့
ရှိဦးဒါဆိုရင်အကြာမရှိเนาะစကုဝိညာဉ်စိတ်ကလေးเนี่ยတံပရိစိုင်းစိတ်ကလေးရဲ့ဈာမအကြာမရှိဒါကိုလည်းအနန္တရာဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကပထမဟုပူဇော်တဲ့အခါမှာစကုဝိညာဏဓာတုเนาะဆိုတော့စကုဝိညာဏဓာတဏိနဲ့ပြောရင်စကုဝိညာဏဓာအဲ့လားအဲ့နောက်ကနေပြီးတော့ဘာကဓာတိုင်းလားလိုက်လေမနောဓာစကုဝိညာဏဓာတုတန်တမ်းမြုပ်တက္ကသဓမ္မမနောဓာတုယဆိုတော့အကြာမရှိလိုက်တယ်ဖြင့်နောက်တစ်ခုဒီမနောဝိညာဏဓာတုမနောတက်ဆိုတဲ့တံပရိဆိုင်လေးเนาะတံပရိဆိုင်လေးရဲ့နောက်ကနေလေအကြာမရှိလိုက်တာတန်တိရဏเนาะတန်တိရဏလည်းကြာတော့သူ့ကိုဓာတ်နေနဲ့ကောက်ရင်သူကဘာဖြစ်လဲဝိညာဏတက်ဖြစ်သွားပြီเนาะမနောဓာတုတန်တမ်းမြုပ်တက္ကသဓမ္မမနောဓာတုယ တံမြုပ်တကနိစ္စဓမ္မနံဆိုတော့ဟာလာမနောဝိညာဏဓာတုယဆိုတော့နောက်ကမနောဝိညာဏတက်အနေနဲ့ထပ်ပြီးတော့ဖြစ်တယ်အဲ့လိုဖြစ်တဲ့နေရာမှာ၄လေအကြာမရှိဘူးเนาะအကြာမရှိခဲ့ဆိုတဲ့အခါကျတော့အဲ့ဒီမှာယန္တာတို့ရဲ့သုတိစိတ်ခြင်းသုတိစိတ်ကြသွားပြီဆိုရင်နောက်တဲ့နောက်ဘဝအတွက်ဖြစ်เสียစိတ်တွေမရှိတော့ဘူး เนาะကျမတို့တွေကဟာလာတင်တဲ့အခါမှာတင်တဲ့ပရိသတ်တွေပရိသတ်တွေစိတ်ရဲ့နောက်မှာဆိုရင်ဒါလိုက်အကြာမရှိပါဖြစ်အရှေ့ဟာသုတိစိတ်သုတိစိတ်ကြပြီဆိုရင်နောက်ကနေပါဆက်ဖြစ်လေပရိသတ်တွေစိတ်ဆိုဆက်ဖြစ်တယ်ယန္တာတို့ရဲ့သုတိစိတ်ဆိုရင်နောက်ကနေဖြစ်เสียအစိတ်မရှိတော့ဘူးเนาะဒီလိုမျိုးဒါကြောင့်ရှေ့ရှေ့စိတ်ရှေ့ရှေ့ကိုစေတသိက်58ပါးကဲနောက်မှာအကျိုးကိုကောက်တော့မယ် အဲ့တော့သူကြတော့ရဟန္တာတို့ရဲ့သုတိစိတ်ကိုကျင့်စရာမလိုတော့ဘူးဘာလို့လဲစက်ပြီးဖြစ်နေတာမို့လို့အကျိုးကစက်ပြီးဖြစ်နေတာမို့လို့ရဟန္တာတို့ဤသုတိစိတ်နဲ့တကွာနောက်နောက်စိတ်88ပါးစေတသိက်58ပါးလို့ကောက်ခဲ့တယ်เนาะဒါအချိန်လေးပေါ့မူတည်ပြီးကျွန်မကသင်ပြီးသားလေးတွေကိုပြန်ပြီးတော့ဓမ္မမိတ်ဆွေတို့နဲ့နှွှေးပြပါတယ်เนาะကဲအဲ့ဒီမှာကလက်ထစ်ပစ္စည်းကြတော့ရှေ့က နောက်ကနေစကုဝိညာဉ်စိတ်ကလေးပေါ်ဖို့အတွက်ကိုရှေ့ကပြစ္ဆာထွာရဥစဉ်စိတ်ကလေးကချုပ်ပေးရတယ်เนาะဒီလိုလေးနဲ့ဆိုတော့ဟာလာရှေ့ကချုပ်ပေးတယ်မရှိတော့တယ်လက်တီသဘောနဲ့ဂျေစုပြုတယ်ဟောဝိကတကြတော့ဘာနဲ့ကျမတို့ဥပမာလေးလာခဲ့လေနေဝင်ရင်လာထွက်တယ်လာဝင်ရင်နေထွက်တယ်เนาะရှေ့ကတစိတ်ချုပ်သွားရင်နောက်ကတစိတ်ပေါ်တယ် ဆိုပြီးတော့ဟာလာနေဝင်လာတွဲလာဝင်နေတွဲဥပမာလေးနဲ့ပေးခဲ့တယ်เนาะဒါကြောင့်မလို့နန္ဒရာပစ္စည်းတမန်နန္ဒရာပစ္စည်းနတ္ထိပစ္စည်းဝိဇရာပစ္စည်းတိဓမ္မမိတ်ဆွေများတရားလဲတူတယ်တရေကိုလဲတူတယ်เนาะဟာလာဒါကြောင့်မလို့ဒီပစ္စည်းလေးခုကိုပေးခဲ့တဲ့ဘက်ကအတိတ်လို့ပြောခဲ့เนาะအတိတ်လို့ပြောခဲ့တယ်ခဲအာသေးဝနာပစ္စည်း อาเทวนาปิสสีလဲကြပါอาเทวนาကိုဘယ်တည်းကောက်လဲဆိုရင်ကျမတို့ဇောတွေတည်းကောက်ခဲ့เนาะဇောတွေတည်းကောက်တယ်ကောက်တဲ့အခါကျတော့ပထမဇောတိอาเทวนาปิสสีမထိုက်ဘူးเนาะอาเทวนาနေနဲ့မရအောင်ဘုရားနေကောက်လဲဒုတိယဇောကနေပြီးတော့စပြီးတော့တတ္တမဇောတိကောက်တယ်เนาะအဲ့ဒီမှာဇတု အဆုံးဆုံးခြင်းရှေ့ရှေ့လောကီစေ၄၀နဲ့ခုနှစ်ပါးရှေ့ရှေ့လောကီစော၄၀ခုနှစ်ပါးဇောက55ပါးရှိတယ်เนาะအဲ့တော့မက်ဇောတိလည်းပဲသူကပြောရင်ပထမဇောတည်းလည်းမပါဘူးเนาะနောက်ဆုံးတတ္တမဇောတည်းလည်းမပါဘူးဇောတို့မက်တို့မြည်တိတစ်ချိန်ပဲဖြစ်တယ်တစ်ချိန်လည်းဖြစ်တာမို့လို့သူကအာသေးဝနာဇောနေနဲ့မရဘူးမစိတ်လေးပါเนาะအာသေးဝနာနေနဲ့မရဘူးဟောမက် ကလည်းအာသေးဝနာမရတယ်လို့ဖိုးကလည်းအာသေးဝနာနေနဲ့အကြောင်းတရားမှမရဘူးเนาะကဲအဲ့ဒီမှာဟာလာဒီဇော55ပါးကိုရှင်းတဲ့စေတသိက်ဆိုလည်းတင်းကျုံောက်ပဲအဲ့ဒီမှာစေတသိက်58ပါးဒါအကြောင်းဖြစ်စီเนาะကဲနောက်အကျိုးဘက်ကိုပြောမယ်ဆိုရင်ပထမဇောပထမဇောတိလည်းအာသေးဝနာရဲ့ဂျေစုပြုခြင်းကိုမရဘူးเนาะဟိုဇောကတော့ရတယ်ဟိုဇောကတော့ရှေ့မှာကျမတို့ အဲ့လာလောကီတိဟိဇောတွေအဲ့လာတိဟိဇောတွေလည်းပါတယ်เนาะမက်ဇောမက်ဇောရဲ့နောက်ကနေပြီးတော့ဟာလာမန္နာပုဂ္ဂိုလ်ဆိုရင်เนาะပူဇောတိ2ချိန်ပေါ့တိခါပုဂ္ဂိုလ်ဆိုရင်เนาะပူဇောတိ3ချိန်ဆိုတော့အကျိုးမှာတော့ရရှိတယ်တဲ့ဒါကြောင့်အဲ့လာပထမဇောက58ပါးရဲ့နောက်ပူဇော4ပါးရဲ့ကျင့်လိုက်เนาะနောက်နောက်ဟာလာဇော58နဲ့တပါးเนาะ
အကျိုးတရားမှကြတော့ဟာလာပထမဇောကလည်းမရဘူးဖူဇောနေနေလည်းမရဘူးဆိုရင်ကျင်လိုက်မယ်နောက်နောက်ဇော52ပါစေတသိက်ကတော့52ပါအပြည့်ရတယ်နော်ကဲတံပြုတ်တပစ္စည်းကိုပြောမယ်နော်အဲအဲ့ဒီမှာကျွန်မအကျိုးတရားပြောလို့ကနမသွားတယ်နော်ပထမဇောကလည်းဒါအတိဝဏပစ္စည်းနေနဲ့မရဘူးပူဇော၄ပါးနဲ့အတိဝဏပစ္စည်းနေနဲ့မရဘူးဒါကြောင့်ဇော55ပါးထဲမှာဟဲ့လား၄ပါးကျင်လိုက်တော့52ပါးကျင်တယ်နော်ကဲဒါတရားမရဘူးပြီးရင်စေတသိက်52ပါးတော့ရတယ်နော်ဂျိုတရားနေနဲ့ရတယ်တန်ပြုတ်တပစ္စည်းကိုပြောမယ်တန်ပြုတ်တဆိုတာအချင်းချင်းနှခန္ဓာတွေရဲ့အချင်းချင်းပြီးခဲ့တဲ့ဘက်ကကျွန်မပြောခဲ့တယ်ဟဲ့လားဖြစ်တာလည်းတူတယ်ချုပ်တာလည်းတူတယ်အမိတဲ့အာယုံလည်းတူတယ်နော်နောက်ပြီးတော့ဟလာမိဟာလည်းတူတယ်ဆိုပြီးတော့ဒါတွေအချင်းချင်းဟလာတက်တယ်နော်အဲသူကဟလာကာလအနေနဲ့ပြောရင်ပစ္စုပန်နော်ပစ္စုပန်ကာလအချင်းချင်းတက်တော့ပဝုတိပဝုတိလို့ပါတယ်နော်ဒါဆိုရင်ပစ္စုပန်ကာလပြိသင်ဒီနမခန္ဓာ၄ပါးဟုဆိုအပ်တော့နော်နမခန္ဓာ၄ပါးလည်းကျွန်မပြီးကြတဲ့ဘက်ကတော်ပြခဲ့ပြီးပြီးစိတ်ကလေးဟလာမြင်သိစိတ်ကလေးတစ်ခုပါရင်တော့စေတသိက်5ပါးပါတယ်နော်မြင်သိစိတ်ကလေးသည်ဝိညာဉ်နဲ့ခန္ဓာနော်ဝေဒနာသည်ဝေဒနာခန္ဓာတင်ညာသည်တင်ညာခန္ဓာအော်ဒါဆိုရင်ခုနှစ်ပါးထဲမှာကျန်တဲ့စေတသိက်၅ပါးကျန်သေးတယ်။အဲ့၅ပါးကဒီသင်္ခါရခန္ဓာဆိုတော့မြင်သိစိတ်ကလေးတစ်ခုဖြစ်ရင်တော့မှနံခန္ဓာ၄ပါးပါတယ်နော်။ဆိုတဲ့အခါကျတော့ပရိသန္တိနမခန္ဓာ၄ပါးဟုဆိုအပ်သောစိတ်85ပါးစေတသိက်52ပါးနော်။ကဲဒါဆိုရင်အကျိုးကိုပြောမယ်အချင်းချင်းမှထောက်အပ်သောစိတ်85ပါးစေတသိက်52ပါးဒါဆိုရင်ကျမသင်ခဲ့တဲ့6ပစ္စည်း5ပစ္စည်းเนาะဒီ17ပစ္စည်းရဲ့ဒါလေးတွေပြန်ပြီးတော့နှိပ်ပြရเนาะမမိတ်ဆွေများဒီမမိတ်ဆွေတို့လည်းမှတ်မိသွားအောင်ဟာလာမသင်ရသေးဘူးသင်တဲ့ချိန်ဝင်ပြတဲ့ဓမ္မမိတ်ဆွေတွေဆိုလည်းဒါမျောမျောလေးမှတ်မိသွားမယ်เนาะဟောနေရသည်ဆရာမတဲ့ပဋ္ဌာန်းသင်တဲ့ကြရဲ့တော့အဲ့ကြရဲ့ဓမ္မမိတ်ဆွေတို့ကကျမတို့ပူဇော်နေတယ်เนาะဟဲ့ပစ္စယုတ်ဒေတာပစ္စယနှိပ်ဒေတာเนาะဟဲ့လားပစ္စယနှိပ်ဒေတာတွေကိုပူဇော်လိုက်တယ်ဆိုရင်အဲ့ပူဇော်လိုက်တဲ့အကြောင်းအရာတစ်ခုတစ်ခုပေါ်မှာလိုက်တဲ့တရားတွေကိုဒါကြရင်တော့ပို့ပြီးတော့ပေါ်တော့သိရတယ်เนาะတခုကတော့ဓမ္မမိတ်ဆွေတို့ကစာအနေနဲ့လေ့လာတာပဲရှိသေးတယ်เนาะစာအနေနဲ့လေ့လာတာဆိုတော့ပို့ရဲလောက်တော့မပြည့်စုံเนาะသင်ပုံကြီးอ่ะဒါဆိုရင်ဆရာမကြီးအော်တော့ဒီသက္ခုဝိညာဏဓာတုဆိုရင်အဲ့နေရာအကြောင်းပြောပါဆိုကျွန်မဘာလို့ပြောတဲ့အဲ့လားသက္ခုဝိညာဉ်စိတ်ကလေးတစ်ပါးနောက်ကလိုက်တဲ့စေတသိက်အဲ့လားခုနှစ်ပါးကျွန်မဒါလေးတွေပဲဓမ္မမိတ်ဆွေတို့ပြောပြလို့ရတယ်ဒီလောက်ပဲဒီသင်တဲ့နေရာဒီသင်္ကန်းစာအနေနဲ့ဆိုဒီလောက်နဲ့သွားတယ်နော်ပူဇော်ဖို့အရာတရားတွေရဲ့နောက်တရားထဲမှာပါတာရဲ့ဆိုရင်တော့ဓမ္မမိတ်ဆွေများလူရာဒီတင်တဲ့ဆိုတာရာတရားတွေလည်းပါတယ်။နောက်တစ်ခုကတလုံးချင်းစီရဲ့အဓိပ္ပာယ်နော်။အဲ့ဒီမှာပူဇော်ဖို့အတွက်ရတာနော်။ဟုတ်ကဲ့။ဒါဆိုရင်ကျမတို့နောက်ထပ်ဟလာသမဏာတင်ထောက်ကူလည်းရှိနော်ဓမ္မမိတ်ဆွေတို့နားမှာသူရစားတာဟုတ်အဲ့တော့စူယိုးလေးကရကြပြီလားရပါပြီရှင်အေးငါမရပြီပေါ့အမတ်တေချာပြီရနေပြီဟုတ်လားဟုတ်ကဲ့ရှင်ရရင်တော့ငါမကကျိန်းနေနေပြီနော်ဟုတ်ကဲ့ပါဆက်နာတိတ်နေဟိုလိုကြီးဆက်ဆက်ကြီးတွေမမေးပါဘူးဒီကျမတို့ဘီးဓမ္မနေလောက်ဆိုရင်လေအခုကျမတို့ပြောသလားဆိုလဲဒါတော်တော်ဆုံးပြဓမ္မမိတ်ဆွေတို့တွေကတူရကိုစုမယ်နော်တူရလေးတွေစုမယ်ကျမလည်းပြောပြီးပြီမေးလာတဲ့မေးခွန်းတွေအနေထားနဲ့ကျမဓမ္မမိတ်ဆွေတို့ပြောခဲ့တယ်သင်ဝဝကြီးနေမကောင်းလားချားကြရတယ်နော်ချောင်းလေးစိုးနာလေးပြည့်ရဲ့မနေ့တော့ချောင်းစိုးနေတော့လေအော်တော့လိုက်တယ်အခုလည်းဆိုဘလို့မှမထူနိုင်စာသင်ရအောင်မဲ့ဆိုအာဆေးကမ်းမြဲမြဲဟိုမှာဆေးရောက်ဖုံးဆက်ဆိုတရ3000ရှိတယ်အခုဆောင်းမင်းနေလို့မြဲမြဲနေကောင်းလို့ပဲ
အခုဖြားချတယ်အဲ့လိုရှိတယ်ဆောင်းဝါးနေ့စားတတ်တဲ့အကျင့်ဟုတ်လေအကျွန်မလည်းညာစဟိုအပြည့်ရတယ်ဆေးသောက်ဆေးသောက်ပြီးအိတ်ကြတယ်ဒီမနက်ပထနိုင်မှာဆိုလို့သိလားအဲနာရီမုံနဲ့ချောင်းနေဆိုးတယ်ခေါင်းနေကြိုက်တယ်အဲ့လိုမျိုးနော်ရာသီဥတ္တံကမအေးဥဆိုပေမဲ့သူဓာတ်နဲ့သူတတ္တိနဲ့သူရှိတယ်ဒါဆိုရင်အဲပစ္စည်းတရားတွေမလွတ်ဘူးနော်ပစ္စည်းတရားတွေမလွတ်ဘူးဆောင်းရာသီဆိုလဲဆောင်းရာသီရဲ့သူ့ရဲ့ဓာတ်တတိတွေရှိတယ်။နွေရာသီကလည်းနွေရာသီရဲ့ဓာတ်တတိရှိတယ်။ဘိုးရာသီကလည်းသူ့ရဲ့ဓာတ်တတိရှိတယ်။ဆရာမရေကျွန်တော်တို့ကစောင်းနာပြောတယ်မအေးပါဘူး။မအေးပေမဲ့ဒီအဲ့သူ့ရဲ့ရာသီဥဒ္ဒံခံရတယ်နော်။ဒါကျွန်တော်တို့ရန်ကုန်မြို့နေနေဆိုမပြင်းပါဘူး။ဒါတော့မှခံရတယ်အဲ့လိုပေါ့။ကဲဒါဆိုရင်စာမျက်နှာ29တင်ထောက်ကွာနော်။ဆိုရင်ဟေဇံမက္ကံဝိပါကနန္တိနံယုတ်၅ခုဤအနေဟေဇံမက္ကံဝိပါတိနန္တိနံယုတ်၅ခုဤကျမတို့စတဲ့တုန်းကသင်ခဲ့ရတဲ့ကနည်းနည်းဒီလိုရဲ့တော့ထောက်နော်ကဲနန္နနဝိတေတံနဝိတေတံကနိမနန္တို၆ခုယ၆ခုယပုရိဇာတပစ္စည်းပစ္စည်းသည်ယုတ်မနန္တို၃ခုဤပစ္စာဇာတပစ္စည်းကနာမယုတ်တို့တခုယအာရံဥပပစ္စည်းတိနေယုတ်တို့အတုတခုမီအတိတဟအညာမာယံဟာရမာရဝိပယအတိအာဝိကတအနယုမတိနေယုတ်တို့ကိုကိုပြကြရဒါကဓမ္မမိတ်ဆွေတို့เนาะကျမတို့တင်တော့ဆို600တိဝိပန်ကံလို့ဒီလိုသင်ခဲ့ရเนาะဒါဆိုရင်ကြည့်600တိဝိပန်ကံလို့မေးလာရင်ဒီ6ခုနဲ့ဖွဲ့ထားတာတွေကိုဖြေရမယ်เนาะဒါလေးတွေကိုသိရမယ်ကဲအဲ့တော့ကျမကဗာလေးကိုစက်မလဲဆိုရင်ပုရိဇာတဖြစ်စီယုံမနံတို့တခုယเนาะဟလာအဲ့တော့ကျမတို့ဒီထဲမှာနံပါတ်၄နဲ့နံပါတ်၅ကိုအထူးမှတ်မယ်ဓမ္မမိတ်ဆွေများကျမတို့ဖြေစဉ်တော့ဆိုဒီနေ့ပုရိဇာတမေးရဲ့နောက်နေ့ပစ္ဆာဇာတမေးတဲ့เนาะဆိုတော့အဲ့မှာကျမတို့ကိုလည်းတင်နေဆရာဆရာမကြီးကဘလို့တင်လဲဆိုရင်ဒီနှစ်ခုကတော့မှတ်ကမယ်သေသေးချာချာမှတ်မယ်ယုတ်ကနေနံကိုကျေစုပြူတာတခုနံကနေယုတ်ကိုကျေစုပြူတာတခုလို့ဒီလိုမျိုးလေးမှတ်ဖို့ဆရာမတွေကလည်းဒါတိုက်တွန်းခဲ့တယ်ပေါ့နော်ဆိုတော့အခါကျတော့အခုကျမလည်းအဲ့တိုင်းလေးပဲတိုက်တွန်းချင်ပါတယ်နော်ပထမမခက်ဘူးဆိုတာအဲ့လိုလေးနော်ဩအကျမ်းမြင်လေးပဲဩဆရာမကြီးဒါနဲ့ဒီသင်ခန်းစာနဲ့ပတ်သက်လို့စာချက်ဖို့မမီတော့ဘူးဆိုရင်နော်ဩဆရာမတော်ကြီးမို့ဆိုတည်နေတာလည်းဓမ္မမိတ်ဆွေတို့လက်တန်းရတာပဲနော်အခုကျမလည်းပဲဒါဓမ္မမိတ်ဆွေတို့တက်နိုင်တော့မှမပြီးအောင်နော်ဒါလေးကိုပြောကြပြီးတော့ဒါသင်ပေးမှာပါနော်ကဲနန်းဟလာပုရိဇာတာပစ္စည်းဆိုရင်ယုတ်ကနေနံကိုကျေစုပြုတဲ့တညာနော်ယုတ်ကနေနံကိုကျေစုပြုတယ်ဆိုရင်ကျမကဗာလေးကိုစပြောခြင်းလဲဆိုရင်ဒီတင်ထောက်ကိုနော်တင်ထောက်ကိုစာမျက်နှာ60ကိုပဲကျမစပြောခြင်းပါတယ်အဲ့ဒီမှာဥပမာနော်သူရဲ့ပုရိဇာတပစ္စည်းပုရိဇာတအကြောင်းရှိကကြိုတင်ဖြစ်နေသဘောဖြင့်ကျေစုပြုတတ်သောတရားဥပမာနေလာဥပမေယဆိုရင်ဝိတုယုတ်6ပါအာယုံယုတ်5ပါမှတ်ကမှာဝိတုယုတ်6ပါအာယုံယုတ်5ပါပြီးမှရှိရဘလို့ဖြစ်လဲဆိုတာလေးကိုသင်မယ်နော်ကဲအဲ့ဒီမှာပုရိဇာတဆိုရင်လေသူမှာပုရိပုရိဇာတကရှေ့ကဖြစ်တာဓမ္မမိတ်ဆွေတို့ကျမတို့ပဋ္ဌာန်းနေပူဇော်တဲ့ပုရိမာပုရိမာကုတလဓမ္မရှေ့ကကုတုပေါ့ပုရိမာပုရိမာအကုတလဓမ္မရှေ့ကအကုတုဒီလိုပဲเนาะဒီမှာလဲပုရိဆိုရင်ဒါရှေ့ကပဲเนาะဆိုတဲ့အခါကျတော့ဒါပုရိဇာတပစ္စည်းကနှစ်မျိုးရှိတယ်ဝိတုပုရိဇာတနဲ့အာရမဏပုရိဇာတเนาะဝိတုပုရိဇာတဆိုတာမိယအဖြစ်နဲ့ကြိုတင်ဖြစ်နေပြီเนาะဘယ်လိုဖြစ်တာလဲဟာလားမိယအဖြစ်နဲ့ကြိုတင်ဖြစ်နေပြီကျေစုပြုတယ်အာရမဏပုရိဇာတဆိုတာအာယုံအဖြစ်နဲ့เนาะကျိုတင်ဖြစ်နေပြီးကျေစုပြုခြင်းဒီနေရာနေဟာလာစာမွေးတော့ကိုဓမ္မမိတ်ဆွေတို့ယူပြီးကြက်လေရတယ်နော်ပုရိဇာတနှစ်မျိုးပေါ်ပြပါဆိုရင်ဝိတုပုရိဇာတမိယအဖြစ်နဲ့ဝိတုဆိုရင်မိတယ်အာယုံဆိုရင်အ
อายุเมเนาะแกวัตถุปุริสาตาဆိုရင်မိယအဖြစ်နဲ့ကြိုတင်ဖြစ်နေပြီးနှစ်ခုလုံးကတူတယ်เนาะအာရမဏပုရိစာတာဆိုလဲအာယုံဖြစ်နေကြိုတင်ဖြစ်နေပြီးကျေစုပြုတယ်เนาะခဲအောက်မှာရှင်းထားတယ်เนาะဝတ္ထုဆိုတာကမိယာဒွါရဆိုတာတကားပေါင်းပတာရဆိုတာအကြည်ယုတ်เนาะခဲဒါတွေအကုန်လုံးကယုတ်တွေကြီးပဲเนาะဓမ္မမိတ်ဆွေများဝတ္ထုကလည်းဓမ္မမိတ်ဆွေတို့ဟာလာဟိုเอกဝိတဒုဝိတနည်းကိုပြောမယ်အเอกวิฑะดุวิฑะนี่แหละหละสักขุวุฑุตตะวุฑุกานะวุฑุวุฑุยุคแท้มาป่าราเว้ยเอาดะเนาะวุฑุยุค6ป่าแกดวาระยุคหลุပြောเองเลยเว้ยสักขุดวาระตตะดวาระกานะดวาระสิงวาดวาระกายะดวาระดานี่ก็ยุคเว้ยเนาะแกนอกก็นี่พี่รอปตาระยุคสุดะอจีเลสิเนาะဒီအကြည်လေးနဲ့တိုက်လိုက်တော့မှเนาะနောက်ကနေပြီးတော့စိတ်အစဉ်တန်းဆိုတဲ့နံ့နေဖြစ်ပေါ်မယ်နော်ရှိကဖြစ်နေတာတွေကရုပ်တရားတွေနောက်ကနေလိုက်ဖြစ်မှာကနံတရားတွေဒီလိုလေးမှတ်တယ်နော်ကဲဓမ္မကရှင်းပြထားတာကိုမပူဇော်တော့ဘူးနော်ဒါဓမ္မမိတ်ဆွေတို့ဟာဟလာသိပြီးသားဖြစ်တယ်နော်ကဲနောက်တစ်ခုဒီဘက်ကိုသွားမယ်စာမျက်နှာ67အဲ့ကြတော့မှရှင်းမှာတော့နော်ဘလို့ရှင်းမလဲဆိုရင်ဝိတုပုရိဇာတယေနံပါတ်2အာရမဏပုရိဇာတယေနော်ဝိတုပုရိဇာတာသက္ကုဝိတုလေးနဲ့ရူပါယုံနဲ့တိုက်လိုက်တယ်တိုက်လိုက်တယ်ဆိုလို့ရှိရင်ဝိတိစိတ်အစင်တန်းနေဖြစ်ပေါ်လာတယ်သက္ကုဝိတုလေးနဲ့ရူပါယုံလေးနဲ့တိုက်လိုက်တယ်ဆိုရင်နောက်ကနေစိတ်အစင်တန်းနေပြင်စထွာရာဝိဇံသက္ကုဝိညာဉ်တံပရိစာနော်ကဲအဲ့ဒါမှလည်းပဲဓမ္မမိတ်ဆွေများဓမ္မမိတ်ဆွေတို့လည်းသင်ငယ်ပူပြီးပါပြီ။ပြင်စထာရဝိဇန်စိတ်ကလေးတစ်ပါးရဲ့တံပရိဆိုင်စိတ်ကလေးနှစ်ပါးရဲ့ကိုမနောတ္တ၃ပါးလို့ခေါ်တယ်နော်။ကဲအဲ့ဒီမှာဖြစ်တဲ့စိတ်ကိုပြောမယ်။သက္ခုဝတ္တရဲ့ရူပါယုံရဲ့တိုက်လိုက်တယ်ဖြစ်တဲ့စိတ်ကိုပြောပါဆိုရင်သက္ခုဝိညာဉ်စိတ်နော်သက္ခုဝိညာဉ်စိတ်နှစ်ပါးဖြစ်ပေါ်လာတယ်နော်။အဲ့ဒါကုသိုလ်ကြောင့်ဖြစ်မယ်အကုသိုလ်ကြောင့်ဖြစ်မယ်ဒါဆိုရင်နှစ်ပါးပေါ်လာတယ်။ဒါကဟလာသက္ခုဝိညာဉ်စိတ်သက္ခုရှင်းကတော့ငါတော့သက္ခုเนาะဝတ္တုရူပယုံဒါလေးတွေကတော့ယောเนาะဝတ္တုရဲ့ယုတ်ရဲ့တိုက်လိုက်ပြီးတိုက်လိုက်တဲ့ဆိုရင်နောက်ကဖြစ်ပေါ်လာတာဒီဝီထီစိတ်အစင်တန်ပြန်စားတော်တာဝဇန်းကိုပြောပါဆိုရင်လဲစိတ်ပဲသက္ခုဝိညာဉ်ဆိုရင်လဲသက္ခုဝိညာဉ်စိတ်နှစ်ပါးတည်းလဲစိတ်ပဲတံပရိဆိုင်စိတ်ကလေးလို့ပြောတယ်တံပရိဆိုင်စိတ်နှစ်ပါးသည်လည်းစိတ်ပဲကဲဒါဆိုရင်ပြောလိုက်တော့ရှေ့ကဟလာယုတ်ယုတ်ချင်းတိုက်တယ်နောက်ကနေဖြစ်ပေါ်လာတာသည်ပါရီလေနန္တရားတွေဒါဆိုရပြီနော်ဟလာကဲသောတာဝိတုလေးရဲ့တတယုံရဲ့တိုက်လိုက်ပြီဆိုရင်သူ့မှာတော့ဘာရလာလဲသောတာဝိညာဉ်စိတ်เนาะသောတာဝိညာဉ်စိတ်ကလေးနှစ်ပါးဖြစ်ပေါ်လာမယ်နော်ဆိုရင်သောတာဝိညာဉ်စိတ်လို့ပြောရင်သောတာဝိညာဉ်ကနံပေါ်နော်ရှေ့ကတုန်းကဟဲ့လားဝိတုပုရိဇာတာတို့အာရမဏပုရိဇာတာတို့ကရုပ်တရားလေးပေါ့နော်ဒီလိုနဲ့ပဲကဲကျမကြော်လိုက်တော့မယ်နော်ကြော်လိုက်တော့မယ်ဆိုရင်အဲ့ဒီမှာဟာရယဝိတုနော်ဓမ္မမိတ်ဆွေများဟာရယဝိတုရဲ့ဓမ္မယုံရဲ့တိုက်လိုက်ပြီနော်အဲ့ကြရင်တော့ဓမ္မမိတ်ဆွေများဟာလာဟောဘယ်ဟာနေအစဖြစ်မလဲဟာရယဝိတုယုတ်ရဲ့ဓမ္မယုံရဲ့တိုက်လိုက်ပြီဆိုရင်နော်မနောထွာရဝိဇန်စိတ်ကလေးရေပြီးရင်ဇောက55ပါးရေတတယုံ70ပါးရေဖြစ်ပေါ်လာမယ်နော်ကဲဒါကြောင့်မလို့ရှေးကဝိတုအနေနဲ့ပြောမယ်ဆိုရင်ဟာလာဒါအဲ့လားဝတ္ထုယုတ်ကလည်း6ပါအာယုံကလည်း6ပါတိုက်လိုက်ပြီဆိုရင်အကြောင်းပစ္စည်းသည်ယုတ်เนาะအကြောင်းပစ္စည်းသည်လည်းယုတ်အကြောင်းဤစွာရည်ဆိုတဲ့ပစ္စည်းအတ္တိသည်လည်းယုတ်နောက်ကနေအကျိုးတရားနဲ့ဖြစ်ပေါ်လာတာကနံအကျိုးပစ္စည်းယုတ်ဗန်းဒါလေးဆိုရပြီလားဓမ္မမိတ်ဆွေကရပါပြီဟုတ်ကဲ့ကဲသုတိကာလလေးကိုပြောတော့မယ်เนาะအောက်မှာအလားထိုကြောင့်လေပုရိဇာတပစ္စည်းသည်ယုံမနံကျေစုပြုသောပစ္စည်းဖြစ်ပါသည်
Kaya suti kala ka ni, prendani kala gu tuame suye, arima ni, dama misuiru yau painte miyame no, ala arima, prendani kamasa yau pala di no, ala dimaro, ala yoga, puri zada ni ne, atu ala miyau, papilu le prendani kala suye, yau kona ngo, atu tu tuelu, pilu no, tamaro, puri zada piasi miyau, prendani kala ma, puri zada piasi ni ne, yoga miyau, palu le, yoga ne yo, no, ala kamasa yau kali ye, seisi tete ye, tue bi pila la mulu. Prendani kala u pyo yin no uri sada pisi maya u ta kha ga ma mi da de no prendani kala twin yutte ya maya nai ne pisi u phom ya ba so yin a puri sada pisi no di lo le u phi ya de no naw ta khu hala prend puri sada pisi i prendani kala twin yutte ya ya nai maya nai so yin di ma le maya nai mu so la u phi pi ya no taka puri zada ajiang no puri zada ajiang ni ne so yin kata so yin jamaru sa li tai me jamaru sat li pu so la ya no sa myana 65 ma no puri zada pisi puri zada ajiang ရှင်းနိုင်ကျွတင်ဖြစ်နေတော့သဘောဖြင့်ကျေစုပြုတတ်တော့တရားဥပမာဆိုရင်နေနဲ့လားเนาะဥပမေယကိုပြောမယ်ပါဝင်တဲ့တရားကိုပြောချင်တာဆိုရင်เนาะဝိတုယုတ်6ပါအာယုံယုတ်5ပါလို့ရေးထားတယ်ဓမ္မမိတ်ဆွေများเนาะအာယုံယုတ်5ပါဆိုတာကျမတို့ဟာရှေ့ကတုန်းကယုတ်တရားတွေနေနဲ့ ပြောခဲ့တဲ့အထဲမှာအာယုံဆိုရင်ရူပါယုံတဏ္ဍာယုံကနာယုံရတ္တယုံဘောဓပါယုံထိပဲပါမယ်ဟောဓမ္မယုံနေနဲ့ကျမတို့တွေကဓမ္မယရဏတို့ဓမ္မတတ္တုသင်ခဲ့တော့ကတော့အဲ့ဒီမှာယုတ်ကောနံကောမပါဘူးလားပါတယ်เนาะအဲ့ဒါဆိုတော့ဓမ္မယုံကြတော့ယုတ်နဲ့အယောဖြစ်နေတယ်ဒါကြောင့်မလို့ဟာလာဝတ္ထုယုတ်က6ပါဩတတိယဆင့်ပါရှင်တတိယဆင့်65 65ဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့တွေ့ပါခင်တွေ့ပါโอเคเนาะဟိုကပုရိသာတပစ္စည်းရပါတယ်เนาะကဲကျေးဇူးပြုပုံလေးပူဇော်ပါမယ်ကဘာဥက္ခနိုင်နေနေလာတို့သည်ရှေ့ဥစွာโจတင်ဖြစ်နေပြီးအလင်းရောင်ဖြင့်ကဘာသူကဘာသား တော်တောင်ရေမြေစသည်တို့အားကျေစုပြုဤဆိုတော့ကဘာဥလူသားမပေါ်ခင်နေကနေလို့လာလို့ဆိုတာအလင်းရောင်နေနဲ့ရှိနေပြီးသားเนาะဒါကြောင့်ကဲထို့အတူပဲတဲ့ဝတ္ထုယုတ်က6ပါအာယုံယုတ်5ပါเนาะကဲအာယုံယုတ်5ပါဆိုတာကကျွန်မပြောခဲ့ပြီးရူပယုံတတယုတ်ကနာယုံရတယုတ်ဖောဒ္ဓပါယုံဒီပါမယ်ဓမ္မယုံလဲကြကိုအဲ့ဒီမှာယုတ်တိရောနတ်တိရောပါမှာမို့လို့เนาะဒါဆိုရင်ဟလာ อายุยุคงาบาหุโตยุคเตียรุติชื่ออุสวาจุติญဖြစ်နေပြီနန္တရားတို့အားပုရိဇာတပစ္စည်းအဖြစ်ဖြစ်ပေါ်ကြီးပွားစေ၍ကျေးဇူးပြုကြသည်ဆိုတော့ဒါဓမ္မမိတ်ဆွေတို့ကရှေ့မှာသင်ထောက်ခုနဲ့ဝတ္ထုယုတ်တို့အာယုံယုတ်တို့ကိုသိသွားပြီเนาะ แกวัตถุปุริสาตาเนาะวัตถุปุริปุริสาตาปิสิยา2မျိုးวัตถุปุริสาตาเนี่ยอารามณปุริสาตาเนาะวัตถุปุริสาตามีอาภิโจติญဖြစ်နေပြီเจซูပြုခြင်းอารามณปุริสาตาอายุอภิโจติญဖြစ်နေပြီเจซูပြုခြင်း ว่าอ่อเสียอย่างนี้ဖြစ်တယ်วัตถุยุคတို့อายุยุคတို့ကအကြောင်းนี่เนาะဒါကြောင့်အကြောင်းဒီยุคတည်းရာ နောက်ကနေပေါ်လာတဲ့ဝီထီစိတ်အစင်တန်ဝီထီစိတ်အစင်တန်နေပေါ်လာတယ်ဆိုရင်ဟဲ့လား
Saku, Utu, Mibido, Rupayong Line, Taime, Pipola, say the Saku, when ye say, gay. No, Pipola, say, ga, Saku, when ye say, look, yo ye, say, Suraga, Nandiame, no? Then Nandiyalu, yo, Saku, when ye say, so, and do my line me there, say that they gale, Honabashira, no, Tajamulu, a janga, yo, she got two times in it, joke de yari ga, a jang de yari. Nakani like it, nan de yari, no, ala saku when you say so in, adiga, ala, a jo de yari, da jang, a jang di, ne, a jo di, yo, no, get us in, who is that up you see it? Who is that up you see it tomorrow? Ala di bagani, de ya tu ra liu, tu ameno, samena, kona set na. ဥရိဇာတပစ္စည်းအဲ့ဒီမှာဓမ္မမိတ်ဆွေတို့ကလေပစ္စုပန်ဆိုတာလေးကိုမှတ်မယ်နော်ပစ္စုပန်ဆိုတာလေးကိုမှတ်မယ်ပစ္စုပန်လို့ဘာလို့ဖတ်မလဲဆိုရင်ယခုပဲနော်ယခုပဲဟာလာစကုဝတ္ထုလေးရေရူပါယုံလေးရေယခုဝဲတိုက်လိုက်တယ်တိုက်တယ်ဆိုတာနဲ့ပေါ်လာတယ်စကုဝိညာဉ်စေဆိုတော့အဲပစ္စည်းကဘယ်တော့မှဖြစ်တာလဲယခုပဲဖြစ်တယ်ပစ္စုပန်နော်ဒီလိုလေးမှတ်မယ်ကဲအဲ့ဒီမှာလဲဓမ
နှစ်မျိုးပွဲမယ်နော်ကဲအဲ့ဒီမှာကကြီးဝတ္ထုပုရိဇာတာဆိုရင်ဟဲ့လားဝတ္ထုပုရိဇာတာနေတ္တယနဲ့တူတယ်ကျမတို့နေတ္တယပစ္စည်းတုံးကမိတယ်လေဝတ္ထုတွေကိုဟဲ့လားဒါဆိုရင်တူတယ်နောက်တစ်ခုဝဋ္ဌယမနာပုရိဇာတာဆိုရင်ဝဋ္ဌယမနာပုရိဇာတာနေတ္တယနဲ့တူတယ်နေတ္တယဆိုတာမိပြီးဖြစ်ကြတော့ဒီဝတ္ထုတွေကိုမိပြီးတော့မှနောက်ကနေဒါလားအာယုံကမိပြီးဖြစ်ရတယ်နော်ဒီလိုမျိုးလဲဆိုတော့အဲ့ပုရိဇာတာမှာဆိုရင်ဝတ္ထုပုရိဇာတာမှာနှစ်မျိုးရှိတယ်ဝတ္ထုပုရိဇာတာနဲ့ဝဋ္ဌယမနာပုရိဇာတာနော်ဒီလိုနှစ်မျိုးရှိတယ်အဲ့ဒါကနံပါတ်1ဟုတ်လားဝတ္ထုပုရိဇာတာမှာအာရမဏပုရိဇာတာကြတော့မှအဲ့ကြတော့မှကျမတို့ကတရားကိုဖွဲ့မယ်နော်ဟုတ်ပြီအာရမဏပုရိဇာတာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဓမ္မမိတ်ဆွေများပစ္စုပန်ဖြစ်သောနိဗ္ဗာန်ယုတ်18ပါးဒါဆိုရှေ့ကအကြောင်းကိုပြောပါဆိုရင်ယုတ်တရားဘယ်ယုတ်ဒီလဲနိဗ္ဗာန်ယုတ်18ပါးနော်ကောက်ပုံကနိဗ္ဗာန်ယုတ်18ပါးအဲနောက်တစ်ခုအကျိုးဘက်ကကောက်မယ်နော်အကျိုးဘက်ကကောက်မယ်ဆိုရင်ပစ္စဝောကာရဘုံ၌အာရမဏပုရိဇာတာပစ္စည်းကိုရတဲ့အခါနော်ပြန်ခွဲတယ်ကျမတို့ပစ္စဝောကာရလို့ပြောရင်ခန္ဓာ၅ပါးရှိတော့ဖို့နော်ပစ္စဝောကာရဆိုတာခန္ဓာ၅ပါးရှိတော့ဖို့ဆိုရင်ဟဲ့လားပစ္စဝောကာရဘုံ၌အာရမဏပုရိဇာတပစ္စည်းကိုရတဲ့အခါဆိုလက်ရှိပဲမြင်တွေ့ကြားနော်เนาะဒီလိုဖြစ်ပဲဆိုရင်ဟာလာရနေရနေဖြစ်တော်ဆိုရင်စိတ်ကကာမစိတ်ပဲကောက်မယ်ကာမစိတ်54ပါးအဘိညာဉ်တွေ့ခြင်းနောက်တစ်ခုအပ္ပမညာခြင်းစေတသိက်တဲကအဘိညာဉ်က2ပါးအပ္ပမညာကနှစ်ပါးလေးပါးကိုကြည့်နော်ကဲအဘိညာဉ်တွေလည်းကြည့်နေအပ္ပမညာလည်းကြည့်နေဒါပေမဲ့လူတွေစေတသိက်ကို50ပါးကောက်ထားတယ်နော်
ကဲစေတသိက်ကို50ပါးကောက်ထားတယ်ဆိုရင်အဲ့ဒီမှာဓမ္မမိတ်ဆွေများအဘိညာဉ်တွေးကတော့စိတ်ထဲကဟုတ်တယ်နော်စိတ်ထဲကအဲ့တော့သူကဟာလားဖြစ်ပေါ်နေတော့ခဏပဲဟိုနော်ဒါကြောင့်အဘိညာဉ်တွေးမပါဘူးနောက်ပြီးတော့အပ္ပမညာစေတသိက်50နှစ်ပါးတွေကအပ္ပမညာကျင်လိုက်ရင်50ပါးကျက်နာကဟာလားနောက်ကနေအကျိုးတရားအနေနဲ့ပါတယ်နော် ကျမအဲ့လေဦးရိဇာတာကိုနှစ်မျိုးတကယ်လို့ဦးရိဇာတာပစ္စည်းလို့ပဲမေးလို့ရှိရင်ဒီလိုနှစ်မျိုးခွဲဖြစ်ပေးရမှာလားဟင်အဲ့ဒါသူမေးတဲ့မေးခွန်းပေါ်မှာပူပါဘာလဲမေးခွန်းပေါ်မှာပူတယ်ဝဋ္ဌာယမနာအနေနဲ့ဆိုလို့ရှိရင်တော့เนาะပြောရရင်တော့ဝတ္ထုပုရိဇာတာအနေနဲ့ဆိုနှစ်မျိုးပြေးပေးရဟုတ်ဝတ္ထုပုရိဇာတာနေ ဟိုကတော့ဒီဥစ္စာဆိုလို့ရှိရင်ဟိုနေတ္တယပစ္စည်းမှာရှိတဲ့တရကိုနဲ့သွားရေးပေးရမှာပေါ့เนาะအဲဝဋ္ဌာယမနဘောဝတ္ထုပုရိဇာတာနေတ္တယနဲ့တူတယ်ဆိုတော့အရိယတရကိုနဲ့ရေးလို့ရတယ်မရေးလဲဒီတိုင်းလေးပဲစာပဲရေးလဲရတယ်။အော်ဟုတ်ဒီမှာကတော့သူကပေးတာပင်စဝောကာရဘုံနိုင်ဖြစ်တော့အရူပ ဒီစီဘမှာဒီစီဥပ္ပံဖြစ်တော့နိဗ္ဗာန်အရုပ်ဆက်ရှိပါဒီမှာကြာပစ္စဝဝကာရဘုံနဲ့အာရမဏပုရိသရာပစ္စည်းရာဂိုင်းရာနေတော့ကာမစိတ်က54ပါအဘိညာဉ်တွေအဘိညာဉ်တွေအပ္ပမညာစစ်အပ္ပမညာကျင့်စေတသိက်50ပါဒါလေးတော့နည်းနည်းဥစ္စာနားလေ ဓမ္မမိတ်ဆွေများအားတော်မရဓမ္မမိတ်ဆွေများကြားလားဓမ္မမိတ်ဆွေများဘက်ကကြားလားရှင်ကြားရပါတယ်တိကျကြားပါတယ်ရှင်ဓမ္မမိတ်ဆွေများကြားလားရှင်ကြားရပါတယ်ရှင်ကြားပါတယ်တိကျ ဟုတ်ကဲ့ဓမ္မမိတ်ဆွေများကြားလားဟုတ်ကဲ့ကြားရပါရှင်ကြားရပါတယ်ဒီကျေဓမ္မဘက်ကနည်းနည်းလိုင်းချိုးရင်းနေလို့ပါရှင်ဟုတ်ကဲ့ပါအားလုံးမြောက်ဒီတိုင်းလေးပဲပြောလိုက်ပါဟုတ်ကဲ့ပါရှင်ကြားရပါရှင်ဟုတ်ကဲ့ အဲ့တော့လေဓမ္မမိတ်ဆွေတို့က39ခုဒါကဓမ္မမိတ်ဆွေတို့ဟိုလိုကြီးလဲစာမိုးဝဲမှာအဲ့လောက်ထိတော့မမီဘူးเนาะဒါပေမဲ့ဟိုနှစ်ခုရှင်းပြီးတော့ရှင်းပြပေးမယ်เนาะအဲ့မှာဘုရားနေတ္တယာတွေ့လာရှင်နေတ္တယာဒီနေ့เนาะသိပါရဲ့ရှင်
ဥရိဇာတာနေတယဆိုရင်သူ့မှာနှစ်ခုရှိတယ်ဝိတုပုရိဇာတာနေတယနဲ့ဝဋ္ဌယမနာပုရိဇာတာဆိုပြီးတော့နှစ်မျိုးရှိတယ်နော်ဒီမှာအဲ့နှစ်ခုကိုပြောတော့မယ်နော်ဝိတုပုရိဇာတာနေတယဆိုတော့ဝိတုယုတ်တွေကိုမိမှာနော်နေတယဆိုတာမိတာဆိုတော့ဝိတုယုတ်တွေကိုမိတာမလို့ ဝတ္ထုပုရိဇာတာနေတယဝတ္ထုယုတ်ကိုမိဖို့အတွက်ကပဝတိအခါပဲဖြစ်မယ်เนาะဒါကြောင့်ပြစ္ဆုတ်ပန်လို့ပြောတာเนาะပဝတိအခါဆိုရင်ဝတ္ထုယုတ်6ပါဒါကဝတ္ထုဘက်ကပြောတော့ဝတ္ထုယုတ်ကိုပြောမှာဆိုရင်ပဝတိသွားမှာဆိုရင်ဝတ္ထုယုတ်က6ပါเนาะကဲနောက်တစ်ခုခါဝေးကိုပြောမယ်ဝဋ္ဌယမနာပုရိဇာတာနေတယဆိုတဲ့ခါကျတော့ဝတ္ထုရဲ့အာယုံရဲ့ရှေးကဖြစ်ပြီးမိမှာဆိုရင် ဟာလာဒါဆိုရင်အဲ့ဒီမှာဆိုရင်တော့မရဏာတဏ္ဍအခါသုတိစိတ်မှာပြန်ရည်ရည်အတွက်တော့ဆိုဓမ္မမိတ်ဆွေတို့ခတ်သွားလိုက်မယ်သုတိစိတ်ကြဖို့အတွက်ကလည်းပဲဟာလာပြောမယ်ဆိုရင်စိတ်တက္ကနာ16ချက်เนาะဒီလိုမျိုးရည်တွက်ရင် 16 ချက်မြောက်တော့သုတိစိတ်ကနေပြန်ပြီးရည်တွက်ရင်ဆိုရင် 16ချက်မြောက်တော့စိတ်နဲ့အတူဥပတ်တော့ဟာရိယဝတ္ထုเนาะဟာလာဘယ်ကိုဖြစ်တာလဲဟာရိယဝတ္ထုကိုမိပြီးဖြစ်တာမို့လို့ အဲ့တော့ဥပ္ပတ္တိပဲဖြစ်တည်ပြက်ကိုအဲ့ဒီမှာဘယ်နေရာကိုပဲသွားမလဲဆိုရင်ဥပ္ပတ္တိကိုပဲသွားမယ်เนาะဒါကိုပြောတာเนาะဥပ္ပတ္တိဥရိဇာတာနေတရားတွေကနောက်တစ်ခုဝိတုပုရိဇာတာကိုပြောမယ်เนาะဝိတုပုရိဇာတာလို့ပြောရင်တော့တဲ့ဓမ္မမိတ်ဆွေများပစ္စဝေါကာရဘုံ၌ဖြစ်တော့เนาะပစ္စဝေါကာရဘုံ၌ဖြစ်တော့ဆိုရင်ကျမတို့ခန္ဓာ၅ပါးရှိတဲ့ဘုံခန္ဓာ၅ပါးရှိတဲ့ဘုံကိုကျ
Satin tan na pay to alu to ma mo sin ya che
get that so ye, who is that you see, no? You who is that you see, no, so you know, Ala, Belumu, Ted Hame, what who who is that, ye? Ala, what are you, mana, who is that, ye? So be brought, I knew the mammy, so you must soon need a tame, so ye, you need care, ya, no? Okay, now the cool is that you see. Mamma Senya, Yaya La, Biambiobu Lula, she. How are they, she? Oh, Anna, I don't know. Thank you. Tommy. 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 Okay, now, Pisazada, you see, Pisazada, a tea, Pisazada, a tea, so you know. Tomorrow, see, I'm not yet been talking over to you, no? Okay, this is a tap you see, then how could be an if you'll be me? Now, my daughter, the boy, Jesus, you that daughter, ya, Upa ma, Linda, and ya, Upa me, ya, now night, you don't, and the yam, ya, no? Hello, did I bow your tennis, so yogi, ya, the yogi, the account, don't care, she did, chitta, choda, need it. Nanga, account, a tear, don't care, missy, woo, chitta, choda, me, and it. Oh, my, you tire, yoke that nest, sake there, dalule, hala. ရှင်းပြီမယ်เนาะရုပ်ရက်တက်ကိုပြောပါဆိုရင်ခဏငယ်9000နဲ့တစ်ချေစိတ်တက်ခဏစခွန်တစ်ချက်ထီအောင်အသက်ရှိတယ်เนาะဒီမှာလဲဟာလာနောက်တစ်ခုနံတက်ကိုကြည့်မယ်နံတက်ကတော့ဥပ္ပတ္တိပင်ဆိုတဲ့ဖြစ်တည်ပြက်เนาะခဏငယ်အာဖြင့်၃ချေအဲ့ခဏငါအာဖြင့်၃ချက်ကိုစိတ်တက်ခဏတစ်ချေအသက်တူတယ်ဘာကြောင့် စိတ်တက်ခဏတစ်ချက်လို့ဟလာဒါယူရလဲဆိုရင်ဟောရုပ်ရက်တက်ကိုအတွက်မယ်ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့တတိယဒုတိယဇင်လေးတွေကနော်ဝီတိပိုင်းလေးကိုယူပြောမယ်နော်ရှင်းနေလို့ရှင်းပါဦးလက်တော့ အဲ့လာပြင်စတော့ရာဝဇန်စကုဝိညာဉ်တမ်ပရိစာတတိရဏဝုတ်တော်ပြီးရေဇောက9ချိန်တတယုံက2ချိန်ဆိုတော့အဲ့ဒီမှာစိတ်တက်ခဏဒီဘယ်နှစ်ချက်ဖြစ်သွားလဲ19ချက်ဖြစ်သွားတယ်เนาะအဲ့အချိန်ထီအောင်စိတ်တက်ခဏ19ချက်အချိန်ထီအောင်ယုတ်ကတော့အသက်ရှင်နေသေးတယ်เนาะဒါပေမဲ့ စိတ်ဘက်ကိုပြောတော့မယ်အတိတာဘဝင်မှာလဲဥပ္ပတ္တိပင်ဆိုတဲ့ဖြစ်တည်ပြတခုပြေချုပ်သွားပြီ เนาะ ဘဝင်ကဆက်လက်နာမှာလည်းဖြစ်တည်ပြဆိုတဲ့ခဏငယ်လေးဖြစ်ပြီးချုပ်သွားပြီเนาะဘဝင်ကပစ္စေဒါမှာလည်းဥပ္ပတ္တိပင်ဖြစ်တည်ပြဆိုပြီးတော့ချုပ်သွားပြီပြင်စတော်တာဝဇန်စိတ်ကလေးတည်လဲเนาะအဲ့ဒီမှာဥပ္ပတ္တိပင်ဖြစ်တည်ပြဆိုပြီးတော့ချုပ်သွားပြီဆိုရင်စိတ်တစ်ခုချင်းတစ်ခုချင်းစီကတော့ချုပ်သွားပြီဒါပေမဲ့ယုတ်ကတော့အသက်ရှင်နေသေးတယ် ကဲဒါကြောင့်မလို့တဲ့ဓမ္မမိတ်ဆွေများယုတ်အသက်18ချက်ပြီအာเนาะဒီဘက်ကဟာမြထိုးရတာလေးကိုကြီးလိုက်မယ်เนาะအဲ့တော့ရှေ့ကယုတ်ကတော့တဲ့စိတ်တက်ခဏ18ချက်မို့လို့တဲ့နောက်ကနေပြီးတော့ယုတ်ကဟာလာနန်အနေနဲ့เนาะနောက်ကနေဖြစ်တဲ့နန်တရားကဟာလာနောက်မှဖြစ်တော့နန်တရားများကစောင့်ရှောက်ပြီးတယ်ဆိုတဲ့နေရာကိုကြည့်မယ်เนาะယုတ်က18ချက်အသက်ရှိတယ်เนาะ ชีราဆိုတော့နောက်ကနေပြီးတော့ဘယ်စိတ်တွေကနေဒီယုတ်ကိုစောင့်ရှောက်တာလဲဒီ18ချက်ပြအောင်အတိတဘဝင်ဆိုတဲ့နန္တရားအတိတဘဝင်ဘဝင်ကဆက်လက်နာပြီးရင်ဘဝင်ကုပစ္စေတာပြီးရင်ပြင်စတော်ရာဝဇန်စကုဝိညာဉ်တံပရိစာတန်တိရဏဆိုတဲ့နန္တရားလေးတွေက ဒီယုတ်တရား18ချက်ပြအောင်နောက်ကနေလိုက်ပြီးတော့စောင့်ရှောက်ရတယ်เนาะဒါကြောင့်မလို့ဟာလား
ပြောမယ်ဆိုလို့ရှိရင်ဒီဟာကအကြောင်းကနောက်ကနေဖြစ်တယ်ပေါ့เนาะအကြောင်းကနောက်ကနေဖြစ်တယ်နောက်ကအရှိကယုတ်တဲ့စက်ခွန်တစ်ချက်ကိုပြောပါဆိုရင်သူ့ကအလားယုတ်တရားအကျိုးပစ္စည်းဥပ္ပတ်เนาะပစ္စည်းဥပ္ပတ်နောက်ကအကြောင်းတရားတွေဒီကဘဝင်းတို့ဘဝင်းကဇလနာတို့ဘဝင်းကပစ္စည်းတာတို့စက်ခွန်ဝိညာဉ်တို့တံပရိစ္ဆာတို့နောက်ကအကြောင်းနေတာနတ်တရားတွေเนาะအကြောင်းပစ္စည်းနတ်တရားတွေဟောအဲ
ဲ့စွမ်းရည်တတ္တိဆိုတဲ့ပစ္စယတတ္တိရှိเนาะဒါကြောင့်မလို့နောက်ကဖြစ်တဲ့နန္တရားတွေကအကြောင်းတရားရှေ့မှာပြင်းနေတဲ့ရုပ်တရားကအကျိုးဆိုတဲ့ပစ္စယုတ်ပံဆိုတဲ့အကျိုးတရားဒါဆိုရလားဓမ္မမိတ်ဆွေများအဲ့ဒါစီးကြပါလေဆရာမ။ဟုတ်ပြီဒေါက်တာရင်ကျမစာဖတ်။စာအုပ်ထဲမှာပါတဲ့စာတွေဖတ်လိုက်ပါနော်။ပစ္စာဇာတပစ္စည်းပစ္စာဇာတအကျောင်း။နောက်မှဖြစ်သောသဘောဖြင့်ကျေစုပြုတတ်သောတရားဒါဆိုနောက်ကဘလို့ကျေစုပြုတယ်သိသွားပြီနော်။ဥပမာလင်းတောင်းငယ်ငယ်ဥပမေယနောက်၌ဖြစ်သောစိတ်စေတသိက်နံတရားများကျေးဇူးပြုပုံဆိုရင်လင်းတာငတ်ငယ်တို့သည်အတောင်အလက်ဆုံး၍မိမိဘာသာပြန်သန်အစာရှာနိုင်ရှာစားနိုင်သောအချိန်ရောက်မှအစာအစားကြရ၏၎င်းအချိန်မရောက်မချင်းအစာလုံးဝမစားရသေးတော့လေမိဘများပြန်လာလျင်စားရလိမ့်မည်အစာပါလာလိမ့်မည်ဟုသောမျှော်လင့်ချက်ဖြင့်ဒီနဲ့နဲ့တိတ်ပြီးတစားတစားကြီးပြင်းလာကြနေရဲ့အသက်ရှင်ရက်တည်ခဲ့ကြပြီတဲ့အဲ့တော့လင်းတာဒီနဲ့ဥပမာပေးတယ်နော်စားရလိမ့်မည်ဟူသောမျော်လင့်ချက်သည်အကြောင်းပစ္စည်းအသက်ရှင်ရက်တည်နေခြင်းသည်အကျိုးပစ္စည်းဟုတ်ပန်အကြောင်းမဖြစ်ခင်အကျိုးဖြစ်နေနေသည်အကြောင်းတရားကနောက်ကနေပြီးအကျိုးတရားအရင်ဖြစ်နေနေအောင်ကျေးဇူးပြုပြီးဟုဆိုလိုသည်ထို့အတူနောက်၌ဖြစ်သောနန္တရားတို့သည်ရှေ့၌ဖြစ်သောရှေ့ကဖြစ်နေနေသောဤခန္ဓာကိုဧကဇာဒွိဇာတိဇာစတုဇာယုတ်တရားအားသစ္စာဇာတပစ္စည်းဖြင့်ဖြစ်ပေါ်ကြီးပွားစေ၏ကျေးဇူးပြုသည်တဲ့နော်ကဲဒါဆိုလို့ရှိရင်ဓမ္မမိတ်ဆွေများနော်ဧကဇာဒွိဇာတိဇာဆိုတာလေးကိုရှင်းမယ်နော်အဲ့တော့ခုနကတင်ထောက်ကို65နော်အဲ့ဒီမှာကြည့်ပါမယ်တင်ထောက်ကူ65မှာဆိုရင်ပြိတန်ဒီစိတ်နဲ့အတူရှေ့ဖြစ်ခဲ့သောကမ္မဇာဥတုဇာစိတ်တဇာအာဟာရဇာယုတ်တို့အားနောက်မှဖြစ်သောနန္တရားများကကျေစုပြုဖို့တဲ့နော်ပြိတန်ဒီကာလမှာဆိုရင်ယုတ်ကောနံယောပါလာနော်ယုတ်ယောနံယောပါလာတဲ့ဆိုတဲ့အခါမှာတဲ့အဲ့ဒီမှာနော်ပရိသတ်ဒီစိတ်เนาะဖြစ်ဖြစ်ချင်းဆိုလို့ရှိရင်เนาะအဲ့ဒီမှာဟာလာဒီပရိသတ်ဒီစိတ်မှာလည်းဖြစ်တည်ပြက်၃ပါးရှိတယ်เนาะအဲ့၃ပါးဖြစ်တဲ့နေရာမှာပြောမယ်ဆိုရင်ဟာလာဖြစ်ဆိုတဲ့အစအဆုံးဖြစ်တာဒီကမ္မဇယုတ်ကဖြစ်တယ်ကဲနောက်တီဆိုတဲ့နေရာကြောက်ရင်ဟာလာကမ္မဇယုတ်ဆိုရင်တခုတည်းပဲဖြစ်တာမဟုတ်လို့သူ့ကိုတော့ဧကဇယုတ်เนาะဟာလာနောက်တခု ठी ကိုရနော်ဒီကိုရောက်ပြီဆိုတဲ့အခါကျရင်အဲ့ဒီကြတော့ဓမ္မမိတ်ဆွေများနှစ်ခုဖြစ်သွားပြီဥတုဇာယုတ်ပူခြင်းအေးခြင်းပြောရင်တော့နွေးနေခြင်းပေါ့ဒါလေးတွေဆိုရင်ဥတုဇာယုတ်ကဲဒီဒီဆိုတဲ့နေရာကျရင်တော့ယုတ်ကနှစ်ခုဖြစ်သွားပြီဘာယုတ်လဲကမ္မဇာယုတ်နဲ့ဥတုဇာယုတ်ဒါကြောင့်ဒွိဇာယုတ်ကဲအဲ့မှာတော့ပြိတ္တန်ဒီစိတ်မှာဖြစ်တဲ့ယုတ်ကိုပြောရင်နှစ်ခုပဲရှိတယ်နော်ဟာလာကမ္မဇာယုတ်နဲ့ဥတုဇာယုတ်ကဲအဲ့ဒီကနေပထမဘဝင်စိတ်လေးဖြစ်ပြီပထမဘဝင်စိတ်လေးလည်းကြရောအဲ့ဒီကြတော့မှဟာလာဘဝင်စိတ်လို့ပြောတာဒီအဲ့ကြတော့မှစိတ်တစားယုတ်ဆိုတာဖြစ်ပေါ်လာတယ်စိတ်တစားယုတ်ဖြစ်ပေါ်လာတဲ့အချိန်မှာယုတ်အားဖြင့်ပြိတန်လေးခါဖြစ်ပေါ်လာတာကိုပြောရင်ယုတ်က3ပါးဖြစ်သွားပြီဘာယုတ်တွေလဲကမ္မစားယုတ်ဥတုစားယုတ်စိတ်တစားယုတ်ဆို3ပါးဖြစ်တာမို့လို့အဲ့ဒီပထမဘဝင်ရဲ့ဖြစ်ဆိုတဲ့အခါလေးမှာဆိုရင်တော့ယုတ်အားဖြင့်တိစာယုတ်ယုတ်သုံးမျိုးယုတ်သုံးပါးဖြစ်ပေါ်သွားပြီ
อาหารสายุกะเวเฉยมาဖြစ်เลยเด้เนาะส่วนอ๋อมิเกยเนี่ยซ้ําอยู่ไล่เด้ซ้ําตองไล่ปูเนี่ยเปให้ดาอ๋อสายเนี่ยตุงเงินเล้มาชื่อนี่เด้อิสัตตะอ๋อสายเนี่ยปองไล่เด้อะดิจารอมาอาหารอาหารสายุสุบิ๊ดอဖြစ်ปอล่ะเนาะดาส่วนยุบนี้บาဖြစ်ปอล่ะเด้เนาะดาลีดิโหดากะอลาชีกะဖြစ်เนเนี่ยเตยากะยุบเตยา เนาะดาใบแม้ลูกนอกก็นี่พี่รอนันติยาก็นี่พี่รอจีสุปิวอ่ะล่ะมุโลปิสิกาปิสสาสาตะปิสิဆိုရင်အကြောင်းကနံเนาะပြုပြီးတဲ့အကြောင်းကနံအကျိုးကိုပြောပါဆိုရင်เนาะရုပ်ကိုထောက်ပံ့ပေးရမို့လို့ယောက်ကတော့ဟာလာဒါကအကျိုးတရား เนาะ ဒါဆိုရင် ဒီပစ္စဇာတပစ္စည်းเนาะဓမ္မမိတ်ဆွေများပစ္စဇာတပစ္စည်းရဲ့84ပါဝင်တဲ့တရားလေးတွေအရာတရားလေးတွေကိုကြည့်ကြမယ်เนาะသာမျက်နှာ84မှာတွေ့လာရှင်ယုတ်တိနံအာတပစ္စည်းပစ္စဇာတပစ္စည်း กาลานี่แหละဆိုရင်ပစ္စုတ်ပံกาลဟုတ်မှာပြီပါเนาะပစ္စုတ်ပံกาลဟောပါပြီကဲပစ္စာကာတာပစ္စည်းဆိုရင်ပစ္စဝောကာရပုံ၌ဖြစ်ခိုင်းဆိုတော့ပစ္စဝောကာရလို့ပြောရင်ကျမတို့တွေဒီခန္ဓာ၅ပါးရှိတော့ပေါ့เนาะအဲ့ဒါပစ္စဝောကာရပုံ၌ဖြစ်တဲ့ခိုင်းဖြစ်နေဖြစ်နေတယ်ဆိုရင်တော့ဘာကိုကျင်ရောက်လဲ อรูปวิเวก84ခါလာဒီမှာကကျမတို့ကပစ္စဝေကာရမှာတော့อรูปဖို့ရဲ့အကျိုးပေးဖြစ်တယ်อรูปวิเวတရားနာอรูปวิเว85ရှိတော့နောက်နောက်စေ85နဲ့9ပါးစေတသိက်52ပါးကဲဒါဆိုရင်စိတ်85ပါးပါကြောင့်ဖြစ်ရင် 86ကိုပါတယ်မှာအရူပဝိဘက်85ကိုပါတယ်85ကိုပါတယ်ဟုတ်ပါမယ်ရှင်းလိုက်တာရှင်ဟုတ်တယ်ရှင်းလိုက်ပြီဆိုရင်တော့85ပါဟုတ်ပါဟုတ်ပြီစိတ်တရား85ပါတော့တွေးပြီဆိုရင်စေတသိက်ကိုဘယ်လောက်ကမလဲ55ပါနဲ့ပါပါမယ်ဟုတ်တယ်ဒါဓမ္မမိတ်ဆွေတို့เนาะဒါမှတ်ကြမယ် ကဲမြန်ကာမဝဆရာစိတ်အနေနဲ့52ပါပါရင်လေအဲ့ဒီမှာအာရမဏတိတ်ငါတို့ကဓမ္မမိတ်ဆွေတို့သင်ခဲ့ရလိမ့်မယ်เนาะအဲ့ဒီမှာဆိုလို့ရှိရင်လေဘာပဲကောက်ထားလဲစေတသိက်52ပါအပြည့်ကောက်တယ်ရုပ်ဆိုလဲ28ပါအပြည့်ကောက်တယ်ဒါအာယုံလုံးဝပြောပြခဲ့တာเนาะအခုဒီမှာလဲဒီလိုပဲစိတ်က85ပါကောက်ပြီဆိုစေတသိက်ဒီ52ပါเนาะကဲနောက်တစ်ခုအကျိုးတရားဘက်ကပြောမယ် ပရိသန္တိအစရှိသောရှေးရှေးစိတ်နှင့်အတူဥပ္ပယိယုတ်ဤထီတို့ရောက်သောเนาะဧကဇဒွိဇတိဇစတုဇကာယဟုခေါ်သောစတုတမုဋ္ဌာနိကယုတ်အပယုတ်တရားအကျိုးတရားတွေပဲเนาะဒါကြောင့်မလို့အကျိုးကိုပြောရင်သူကဧကဇဒွိဇတိဇစတုဇ กายหุขอตอสตุตมุฏฐานิกาโยปปังเนาะแกดิโลนี่ตอบมั้ยเนาะถ้าสมมุติရှင်ปิสสาสาตะปิสสีเนาะปิสสาสาตะปิสสีเตี่ยวหลอกปูโซบาล่ะရှင်เนเนเลยไม่มีกว่าปิสสาตะปิสสีเนี่ยน่ะสาปุเรสาตะสามาปุเรสาตะมาสามาရှင်สามา ဟုတ်ဟုတ်86ပါလေးစား86ပါလေးစားပြီးတော့ကျမတို့ပူရစာတာနဲ့ပစ္စာစာတာဟုတ်ကဲ့ဟုတ်ပူရစာတာပစ္စည်းရဲ့အကြောင်းရှေ့၌အကျိုးတင်ဖြစ်နေသောသဘောဖြင့်ကျေးဇူးပြုတတ်သောတရားဥပမာနေလာဥပမေယဝိထုချောက်ပါအာယုံအာယုံယုံငါပါကျေးဇူးပြုကုန်ကဘာဥက္ခာ၌နေနှစ်လာတို့ဒီရှေးဥစွာအကျိုးတင်ဖြစ်နေပြီအလင်းရောင်ဖြင့် ကဘာသူကဘာသာတောတောင်ရေမြေစသည်တို့ကိုကျေးဇူးပြုသည်ထို့အတူဝိထုယုတ်၆ပါးအာယုံအာယုံယုတ်၅ပါးဟူသောယုတ်တရားတို့သည်လည်းယုတ်တရားတို့သည်ရှေးဥစွာအကျိုးတင်ဖြစ်နေပြီနံတရားတို့အား
ဥရိဇာတပစ္စည်းအဖြစ်ဖြစ်ပေါ်ကြီးပွားစေ၍ကျေးဇူးပြုကြ၏ဥရိဇာတပစ္စည်းနှမျိုးဝိထုပုရိဇာတမိယာအဖြစ်ကြိုတင်ဖြစ်နှင့်ပြီးအဲကျေးဇူးပြုခြင်းအာရမဏပုရိဇာတအာယုံအဖြစ်ကြိုတင်ကြိုတင်ဖြစ်နှင့်ပြီးကျေးဇူးပြုခြင်းထို့ကြောင့်အကြောင်းယုံအကျိုးနံသစ္စာဇာတပစ္စည်းသစ္စာဇာတအကြောင်းနောက်မှဖြစ်သောသဘောဖြင့်ကျေးဇူးပြုတတ်သောတရားဥပမာလင်းသားငဲ့ငယ်ဥပမေယာနောက်၌ဖြစ်သောစေစေတသိနန္တရားများကျေးဇူးပြုကုန်လင်းသားငဲ့ငယ်တို့သည်အတောင်အလက်ဆို၍မိမိဘာသာပြန်တန်းအစာရှာစားနိုင်သောအချိန်ရောက်မှအစာစားကြရ၏၎င်းအချိန်မရောက်မချင်းအစာလုံးဝမစားရသေးတော်လဲမိဘများပြန်လာလျင်စားရလိမ့်မည်အစာပါလာလိမ့်မည်ဟူသောမျှော်လင့်ချက်ဖြင့်ကျေနပ်နှင့်သိပြီးတစားကြီးပြင်းလာကြလျက်အသက်ရှင်ရပ်တည်ခဲ့ကြရသည်စားရလိမ့်မည်ဟူသောမျှော်လင့်ချက်သည်အကြောင်းပစ္စည်းအသက်ရှင်ရပ်တည်နေခြင်းသည်အကျိုးပစ္စုပန်အကြောင်းမဖြစ်ခင်အကျိုးဖြစ်နှင့်နေသည်အကြောင်းတရားကနောက်ကနေပြီးအကျိုးတရားအရင်ဖြစ်နှင့်နေသောကျေးဇူးပြုသည်ဟုဆိုလို၏ထို့အတူနောက်၌ဖြစ်သောနန္တရားတို့ကရှေ့၌ဖြစ်နှင့်နေသောဤခန္ဓာကိုဧကစားဒွိစားတိစားစတုစားယုတ်တရားအားပစ္စာဇာတပစ္စည်းဖြင့်ဖြစ်ပေါ်ကြီးပွားစေ၍ကျေးဇူးပြုကြ၏ဟုတ်ကဲ့အဲ့မှလေဇာတဟုပဲပစ္စာဇာတဟုပဲလေအဲ့ဒီမှာဓမ္မမိတ်ဆွေဟိုအတော့စိတ်မြင်ရလေအဲအဲ့ဒီမှာကျွန်မအကြောင်းတရားလေးနဲ့အကျိုးတရားလေးဒါလေးပြုတော့ပါနော်ဟုတ်ကဲ့ရှက်ပစ္စာသာတာပစ္စည်းပစ္စာသာတာပစ္စည်းပင်စရောကာရာဘုံ၌ဖြစ်ခိုက်ဖြစ်နေအရူပဝိပက် 4ပါးခြင်းပရမဘဝအစရှိသောနောက်နောက်စိတ်85ပါးစေတသိက်52ပါးအကြောင်းတရားအကျိုးတရားကြတော့ပိဋိတန်တေအစရှိသောရှေးရှေးစိတ်နှင့်အတူဥပတ်၍ယုတ်ဤထီတို့ရောက်တော့အခါဧကစဒွိစတိစစတုစကာယဟုခေါ်သောစတုသမုဋ္ဌာနိကယုတ်အပေါင်းဟောကျေးဇူးတင်ပါတယ်အဲ့မှာနော်ဓမ္မမစီများဖြစ်တဲ့ပုံကလည်းပစ္စာဇာတပစ္စည်းကဖြစ်တဲ့ပုံကိုပြောရင်ပစ္စဝောကာရမှာပဲဖြစ်မယ်နော်ဟုတ်လားပစ္စဝောကာရဆိုတာခန္ဓာ၅ပါးရှိတဲ့ဘုံနော်ကဲအကြောင်းတရားကဘယ်ကနေစမှာလဲပထမဘဝင်အစရှိတော့ဆောပထမဘဝင်ဘဝင်နေပြီးတော့စပြီးတော့ဟုတ်လားဒါဆိုရင်အစရှိတော့ဆိုရင်အရိယာနေစပြီးနောက်ကနေဖြစ်တဲ့စိတ်တွေကကြည့်တွေ့ရတယ်ဘယ်နှပါးတရားပဲလဲ85ပါးတရားပဲဖြစ်မယ်အရူပဝိပ္ပစိတ်၄ပါးမှမဖြစ်နိုင်ဘူးเนาะဒါကြောင့်ကောက်ရင်စေတသိက်က52ပါးအကျိုးတရားလည်းကြာရောဘယ်လိုကောက်မလဲပြိဿန်ဒီအစရှိတော့ရှေးရှေးစိတ်နဲ့အတူဥပတ်၍ယုတ်ဤထီတို့ရောက်တော့ဆိုရင်အဲ့ဒီမှာเนาะအဲ့ကြတော့မှကောက်လိုက်တော့မယ်ဧကံစားယုတ်လည်းဖြစ်မယ်ဒီစားဒီစားစတုစားယုတ်တည်းလည်းဖြစ်ပေါ်လာနော်ဒါကြောင့်မလို့သူကတော့ဟလာနောက်ကလိုက်ဖြစ်တဲ့နန္တရားကအကြောင်းပစ္စည်းရှေးကဖြစ်နေတဲ့ယုတ်တရားကတော့အကျူပစ္စည်းယုတ်ပံဒါလေးကိုနားလဲပြီနော်ဒီမှာမိတ်ဆွေများနားလဲပါလားရှင်နားလဲပါပြီနားလဲပါတယ်ရှင်ဟုတ်ကဲ့အားလုံးပဲစာရင်ဖတ်လို့မလို့ရပါဘူးနော်ကဲဒါဆိုရင်ကျမတို့ကနောက်ထပ်ဟလာအာရမဏပစ္စည်းကိုပေါ့နော်ဘာဒါစစ်ဘာစစ်အာရမဏပစ္စည်းဆိုရင်ပေါင်းမှာ59เนาะနောက်အဲနောက်တစ်ပတ်ဆိုရင်တော့တင်တာတော်တော်လေးပြီးမယ်ဟောနောက်ဆုံးကျမတို့ဟိုဟာနေเนาะ12လပိုင်းနဲ့ရောက်သွားပြီအဲ့နေ့ကျရင်ကျမတို့ဒီမှာပစ္စည်းတွေအကုန်ကိုပြန်ပြီးတော့လုံးပြီးတော့เนาะအတက်ကနေ24ကိုကျမအဲ့မှာဟလာကနလာပိုင်းဆိုရင်26ပတ်ချက်2ရက်နေ12လပိုင်းက2ရက်ကျမဆို2ရက်3ရက်
ဟုတ်ဆုံးရဲ့ဒါဆိုရင်ကျမတို့နောက်ထပ်၃ရက်ရှိတယ်တိလားအဲ့၃ရက်မှာအမေးရှိရဲ့ဒီ၁၂ပါးကိုပဲတိကနေ၂၄ပြည့်စည်ကိုတိကနေ၂၄ပြည့်စည်ဒီတော့ဒါလေးကိုကျမနောက်ဆုံးဘက်မှာပြန်ပြီးတော့เนาะပြန်ပြီးတော့ကျမတို့ပြန်လုံးပြီးမယ်เนาะလုံးပြီးတော့အဲ့ဒီမှာတိတ်ပစ္စုပန်အနာကဲနောက်ပြီးတော့ဟာလာဒါကာလနေနဲ့ လေကုတွင်ရင်အသွင်းလိုက်ရင်၂၄ပြည့်စည်ကိုဟာလာအသွင်းလိုက်လို့ရှိရင်၄ပါးဘလို့ရတယ်ဒါလေးတွေကျွန်မပြန်ပြောပေးမယ်နော်ပြီးရင်အမေးဖြေလေးတွေနဲ့ဘလို့ဖြေမလဲဆိုတာကဟာလာအဲ့ဒီ၃ရက်နေကြရင်တော့ကျွန်မသမုတ်စီရောနော်ဒီပဋ္ဌာန်းရောကိုပြန်ပြီးတော့ရောပေးမယ်နော်ဒီမှာမိတ်ဆွေညာကျွန်မလည်းကျွန်မဘက်ကကြိုးစားပြီးသင်ပေးပါမယ်ဟုတ်ကဲ့ ပြည့်စုံတမလည်းဆရာမဟုတ်ဒေသလေးတမနိုင်တယ်လို့တမလုပ်ပါမယ်နော်လုပ်ပေးပါမယ်တမမိတ်ဆွေတို့ကိုကျိုးလဲကျိုးစားပြီးတင်ပေးပါမယ်နော်ကဲနောက်တစ်ခုအာရမဏပစ္စည်းမဆုငါးဆက်ဘူးမှာနော်မဆုစာရဲ့ငါးဆက်ဘူးမှာအာရမဏပစ္စည်းအာရမဏအကျောင်းနော်ကဲအာယုံစိတ်ကိုပျော်မွေ့စေသောသဘောဖြင့် ကျေးဇူးပြုတော်တရားဥပမာကြိုတန်းတောင်ဝေးဥပမေယဆိုရင်အာယုံ၆ပါးเนาะကဲဒါကျွန်မမေးပါဦးမယ်တော့မိတ်ဆွေတို့စေတသိက်ပိုင်းဆိုရင်အာယုံကပြီးသွားပြီလားတဲ့ပကိမိုင်းပါလေပထမဆင့်ပကိမိုင်းမှာအာယုံပြီးသွားပြီလားပြီးသေးပါဦးဒီဆက်ဒွါရသင်္ဃဘဲပြီးပါသေးတယ်ရှင် ဟုတ်ပြီပါတယ်ပြီပါတယ်เนาะဒါဆိုရင်ကဲဒါဆိုရင်ကျမကအာယုံက6เนาะအာယုံ6ပါရောတင်ဘူးလားရှင်တင်ဘူးပါတယ်တင်ဘူးတယ်เนาะအာယုံ6ပါဒါဆိုပြီးမှပြောတော့မယ်ကဲဂျေစုပြုဘုံဂျေစုပြုဘုံကကျိုးတန်းတော်မွေးတို့ကိုဆွဲကြိုက်မိတွေ၍အင်အားချိနေကြတော့ လူအိုလူနာကြီးတို့သည်ထကြသွားကြရသည်เนาะဒါကဟလာမိပြီးတော့သွားတယ်ထို့အတူအာယုံ၆ပါးတို့ကိုအာယုံပြု၍ဆွဲကြမိတွေ၍စိတ်စေတသိက်နန္တရားတို့သည်လည်းအာရမဏပစ္စည်းဖြင့်ဖြစ်ပေါ်ကြီးပွားကြ၏ဖြစ်ပေါ်ကြီးပွားကြ၏တဲ့เนาะ ဆိုတဲ့ခါကျတော့ဓမ္မမိတ်ဆွေများအဲ့ဒီမှာเนาะအော်ကျမတို့ဓမ္မမိတ်ဆွေတို့ဆိုရင်လေတဲ့ အာယုံနေနဲ့ပြောမယ်အာယုံနေကိုမှီပြီးတော့မှကျမတို့ဒီမှာဟာလာရူပါယုံကိုမှီပြီးတော့မှစကုဝိညာဉ်စိတ်ဖြစ်တယ်เนาะဒီလိုမျိုးပေါ့အတန်နေကိုအာယုံပြုမယ်အတန်နေပတ်ဝန်းကျင်မှာစူမြန်တာပဲလीကျမတို့ကိုကာသန်နေရောဩဇဂါပြောတဲ့အတန်နေရောเนาะအခုဓမ္မမိတ်ဆွေတို့ကျမတို့အတန်နေရောပြောထွေးနေပေမဲ့ကျမကလည်းဟာလာကျမရဲ့အတန်ကိုလည်းဓမ္မမိတ်ဆွေတို့ကအာယုံပြုနေတယ် เนาะอ๋อจม้าแหละธรรมมิตรสุรุပြောတဲ့အတန်ကိုအာယုံပြုနေတယ်ဆိုရင်ဒါကအခုကိုလိုချင်တဲ့အာယုံကိုဆွဲကင်လိုက်တာเนาะဆွဲကင်ပြီးတော့ဖြစ်တာမို့လို့ဟာလာအတန်ကိုအာယုံပြုရေเนาะဟာလာတတ်တာရောဩเนาะတတ်တာရောဒီလိုပဲဓမ္မမိတ်ဆွေကစိတ်ကိုသူ့ကြည့်ပဲထားရင်တော့အာယုံဆိုတာဖြစ်လာမလားမဖြစ်နိုင်ဘူးเนาะဒါကြောင့်မို့လို့တဲ့ဓမ္မမိတ်ဆွေကဩလူအိုလူနာကြီးတွေကတော့တဲ့အတက်ကြီးတဲ့သူတွ
อายุงูมันมีเวเนจมารุนี่ใส่สีตัวเต็มที่ไม่เพียบบ่นายมูเลยเนาะดีจังหัวเบียวเนาะอารามนาติงเงี้ยฮะอายุอาจารย์เนาะแกด่าส่วนใหญ่เต็มเท่ากูสามยันหน้าเช่าเสร็จสิเต็มเท่ากูได้เลยจีบ้าเต็มเท่ากูได้บ่ละละเลยแต่มาไม่สุดหรือจมารุนี่ดีออนไลน์เป็นจังหัวมันยาจีเป๋เต็มเท่ากูจูบ้าเลยเนาะแกอารามนาพิสีอารามนาอาจารย์ อายุสิบกว่าปีมุ่ยสิบตัวตัวเป็นเจสุจูเดตตัวเดียวอุปมาส่วนนี้จูเดนตังวีอุปมียาอายุชาวบ้านแต่แค่เดียร์นี่เนี่ยเบี้ยเจน่าอายุชาวบ้านเบี้ยเจน่าเนาะเช่นกันนี่อุปมาอุทัยไรเดียร์ข้าจารอตังวีจูเรงูอุปมาเลยเนี่ยอะไรเดียร์เนาะแค่อะไรมาเนี่ยมีบางเรื่องเบี้ยวเราไหมเนาะแต่ว่าไม่เสียนะ สักคู่ตัวอะไรรูปายองลีเย่เนาะแต่ก็ได้ไล่ไปเนาะสักคู่ตัวอะไรเนี่ยรูปายองลีก็ได้ไล่เดียร์ส่วนเย่
Aima, ala say a sendani, would you say sendani pilame? Pinsadora was a saku wenye, then praise, then diurena, being monodora, own dolu for him, monodora was a being so conne jane, the tayon, the jane, so you know, kippola. No? Get any man now, sir, by me. Say she said, good, Diana said about you, done in it, women, and that dima. A thing like that, they may say, not tomorrow. I like tomorrow at the young, sound don't think as it can be yet, no? Is that when you're not here, Suraga? Saku when you got out when you got now when you say, well, when you got out when you. Hala, Tabu, is that when you? I am good, Tinsha, did it. Now, but not here, Sura. Yes, I thought I was sickly at the bath and brace I say Nabaro, Dada, but not there. Oh, Ella, can but not a good job as we are young say. Number two, Manowing Yana de Lejago, are young go by cha cha, a two feet or say, Jababi, no? Get a look at Babi, so the Kazaro Daga, tomorrow did that. Say, they go, turn in it by ไปนะเนาะสิทธิ์ติโหตะอณีเนี่ยไปอย่ะสุรคันจ้ะรออะริมาอายุ66เนี่ยที่เบ็ดมา66จิเนี่ยเนาะอายุ66เนี่ยตวาระ66เนี่ยไต่ไล่ไปสุยติปอลาดาก็วีทีเซอะเซอะเกนเนาะรูปายุงเยสักขุตวาระเยไต่เมสุยอะริมาหละปอลาเมวีทีเซนโหเปล่ามาสุยเนาะ ဟလာစကုဝိညာဉ်စေဘောလာမာကစကုဝိညာဉ်စေဆိုတော့အဲ့ဒီမှာပေါင်းလိုက်တယ်စကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်ကာယဝိညာဉ်စိဉ္ဝဝိညာဉ်ငါးခုပေါင်းလိုက်တော့ပြင်အဲ့မှာဓာတ်ကနော်စကုဝိညာဏတံတတ်ဆိုရင်အာတတ်ဟလာသောတာဝိညာဉ်စိတ်နှစ်ပါးဆိုရင်သောတာဝိညာဏတံကာနာဝိညာဉ်စိတ်နှစ်ပါးဆိုရင် กายวิญญาณสิทธิ์นับไปส่วนกายวิญญาณะเจ้าสรุปอะไรมาแต่ที่ปิสสะ5ขุปองไล่ดอปิสสะวิญญาณะเจ้าเนาะแกปิสสะวิญญาณะตัดกูตะมาไม่สิรู้ว่าดวาระที่บีบิส่วนเลยเปล่าลูกก็เนาะอะไรมาเนาะ5ดวาระตรงมาปาได้สึกกูเป็นจม้าเปล่าไล่ดอเนาะ5ดวาระมาปาได้สึกส่วนปิสสะดวาระวิญญาณสึกกะลีตะบ้าเยตัมปริสัยสึกกะลีนับไปเย เนาะဒီ3ပါးကတော့5ดวาระมาဖြစ်တယ်เนาะဓမ္မမိတ်ဆွေတို့သင်ထားပြီဆိုရင်5ดวาระมาဖြစ်တယ်5ดวาระมาဖြစ်တဲ့စိတ်ဆိုရင်သူ့ကိုကတော့နာမည်တက်တော့မနောတ္တเนาะမနောတ္တကဲနောက်ကနေပြီးတော့တန်တိရဏကျတော့လေဟာလာအာယုံကိုဟာเนาะဒီလိုပိုင်းခြားနိုင်တဲ့စိတ်တွေမို့လို့သူ့ကိုတော့မနောဝိညာဏတ္တတန်တိရဏနိစသည်တထာယုံဆက်တဲ့ပါတိကိုတော့ แกชื่อมาตรงก็เนาะอ๋อสมมุติเนาะรูปายุรูปายุဆိုတာလဲစက္ခုဆိုတဲ့เนาะယခုဟုတ်လားပစ္စုပန်အာယုံပဲเนาะပြောမယ်ဆိုရင်ရူပါယုံဆိုရင်လည်းပစ္စုပန်အာယုံပဲတတ္တာယုံဆိုရင်လည်းပစ္စုပန်အာယုံကန္နာယုံသတ္တာယုံဖောဋ္ဌပါယုံယုတ်တိယခုအရှိပဲဖြစ်တဲ့အပေါ်မှာဆိုတော့သူကပစ္စုပန် อายุเนาะแกรูปายุเนี่ยပြောရင်ပြစ္ဆုတ်ကံရူပါယုံပေါ့เนาะแกဒီလိုလေးတွေแกอายุနေเนี่ยဖြစ်ခဲ့ပြီแกဓမ္မယုံဓမ္မယုံကြတော့ဘယ်ဓဝါရမှာဖြစ်လဲဆိုရင်မနောဓဝါရမှာဖြစ်တယ်เนาะမနောဓဝါရမှာဖြစ်တယ်ဆိုရင်မနောဓဝါရမှာဖြစ်တဲ့စိတ်ပေါင်းသူဓမ္မမိတ်ဆွေတို့ညီတွေ့ခဲ့ပြီးချောက်ဆယ်နဲ့ခုနှစ်ပါဟုတ်ပြီเนาะแกไอ้ 66ခုနှစ်ပါးကတဲ့ဖြစ်တော့ဘယ်မှာဖြစ်လဲဆိုရင်ဟာလာဒီဟာဟာလာဓမ္မယုံမှာဖြစ်တယ်เนาะဓမ္မယုံမှာဖြစ်တယ်ကဲဓမ္မယုံမှာဖြစ်တယ်ဆိုရင်ဓမ္မယုံရဲ့အာယုံပြူနိုင်တဲ့တရားတွေကိုပြောပါဆိုလို့ရှိရင်တဲ့ဓမ္မမိတ်ဆွေကเนาะကဲအဲ့ဒီမှာရုပ်ကိုရေတွဲလိုက်တော့ရှင်းမှာဟာလာဖြစ်ခဲ့တဲ့เนาะရူပါယုံဆိုတဲ့ရူပါယုံကဝဏ္ဏဆိုတဲ့ရုပ်ပဲเนาะတတ္တာယုံဆို
yoga, tong masuro, arima yoga, conabato, the mayoyeti yoga, no? Conabato, gabi, so in yoga, now get gen lady,
no? Ari ma dhamma yoma da asatu bu ba cha pinya di na yog di phin la le so da no da o asatu pi bu okay dhamma yog le cha yo de ari ma no shi ma ga yog ga bana ba po twa ywe khona ba po naw tha ba chen mle so yin dhamma maysi na patara yog ga 5 ba dukkha ma yog ga 16 ba ပြီးရင်အဲစိတ်ကเนาะအကုန်ပေါင်းလိုက်မယ်เนาะပြန်စားတော်ရဝဇန်စကုဝိညာဉ်တံပရိဆိုင်ဆိုရာကနေပြီးတော့နောက်ဆုံးတရားယုံတိကိုပေါင်းမယ်ပေါ့เนาะဒီပြန်စားဝိညာဉ်နေနဲ့ပေါင်းရင်စိတ်က89ပါးရှိတယ်เนาะ89ပါးကိုလည်းစကုဝိညာဉ်စကလေးတစ်ပါးဖြစ်ရင်တစ်ပါးပဲထည့်မယ်သောတာဝိညာဉ်စကလေးတစ်ပါးပဲဖြစ်ရင်တစ်ပါးပဲထည့်မှာဆိုတော့စိတ် 79ကတော့ဓမ္မမိတ်ဆွေများငါးဆက်နှစ်ပါးနဲ့သဘောတရားတွေကတိမ်ကြုံပြီးကြုံမယ်ပြီးရင်ဟာလာဒီဓမ္မယုံမှာနိဗ္ဗာန်ကိုပါမယ်ပြည့်ညက်လည်းပါမယ်နော်ဆိုတဲ့အခါကျတော့ကဲအကြောင်းဘက်ကိုပြောတော့မယ်နော်အကြောင်းဘက်ကိုပြောမယ်ဆိုလို့ရှိရင်ရှေ့ဖို့ရှေ့မှာတော့ငါတော့ဟာလာယောဂနေတိုင်းနဲ့နယ်နေဖြစ်မယ်ပေါ့ကဲအဲ့ဒီမှာဓမ္မယုံလဲကြာတော့အခုဓမ္မကြီးအတွက်ပြီးခဲ့တယ်ဟာလ
เนาะไส้ชิเสกูบาสิตะเถิงงาเส้นน่ะบาไนบัตเยปัญญาเยเตยอะผิดละธรรมยงวานี่ผิดเนาะแกถ้าจังหมดโลอาจารย์ปิสิโกก้าวไล่เมเนาะหละดีมาสุยเนาะนันยุปัญญาเนาะอาจารย์อีซอยีก็แลนันจังผิดเนาะนันโอเนาะดีหละถ้าจังหมดโลนันยุปัญญาติอาจารย์ปิสิแกนอกก็นี่บีผิดบ่ล่ะถ้าไส้บีผิดบ่ล่ะเนาะ ที่บ่ล่ะเลยสุดแล้วนอกก็รออะล่ะอจุผู้จิเมสุยเนี่ยนันเตยาเวเนาะนันเตยาถ้าจองอจองปิสิติเนยุปัญญาอจุติเนนเตยาเนาะถ้าจองอารามณปิสิผู้ပြောไปสุยเนี่ยอายุ6บาสุยเตยาอกุบาเนาะเตยาอกุบาเนี่ยเตยาอกุบก็ปิยาอารามณปิสิสุยเน เตียาโหอกုံก็ไปอ่ะพอดีอารามณเต็งคหะเต็งเนี่ยคาจรธรรมมิสิรัวไอ้มาอายุปุไลอยู่ยะตัวเนาะรูปายุงรูปเปลยเนาะรูปายุงรูปเปลยปิสุบันรูปายุงเวเนาะปิสุบันอยู่ปายุงเนาะอะล่ะตัตถายุงรูปเปลยเลยปิสุบันตัตถายุงเวเนาะแกธรรมยุงเนี่ยเลยเปลยไล่ได้คาจรธรรมยุงเลยจะอยู่เด้อไอ้นี่มาจ้ะรอมาธรรมมิสิงา อกုံส่งตัวได้ไส้สีปตตุกุมาเล็บเป็นปัญญาจ้างสุส่งตัวได้เนาะแกถ้าสมมุติสิเองเนี่ยไอ้ธรรมายุงกูเปล่าတော့มั้ยเนาะธรรมายุงเนี่ยไต่ตามโนทวาระเยสุยไอ้ธรรมายุงเนี่ยมโนทวาระเนี่ยไต่ได้เตียรี่กูจี้ไล่เด้สุรุษิธรรมมิสิเนี่ยปิสุบันปิสายุงกูเลยตรุกาอายุอยู่เลยเนาะอายุกูอยู่เลยแล้วตะคู่ธรรมมิสิเนี่ยเนาะอ๋ออติปิสุบันอนาคตลูกขอได้อายุ 3 เนาะอติปิสุบันอนาคตลูกขอได้กาละ 3 เยดาโซยอารามณปิสีมาอะล่ะตู้เยอาจารย์ก็ပြောมาโซยนั่นแลป่าเมยกแลป่าเมปัญญาแลป่าเมเนาะอาจารย์ปิสีนี้นั่นยกปัญญาอะล่ะนอกก็นี่เจตุปิゅเดอจุก็ပြောมาโซยเนาะนั่นเตียรี่บาดิแลใส่สีตะใสโซเดนั่นเตียรี่ก็เจตุปิゅเองเนาะเยดาโซยตู้เยเตียรี่ก็เนาะ ธรรมญาณคนละสัตว์นะเออธรรมมิสิญญาอารามณปิสิจ้ะรอธรรมมิสิรู้ก็อะไรมาหละอาจารย์โหจี้มั้ยนันยุปัญญาเนาะนันยุปัญญาอาจารย์ก็ส่วนอะไรมากาละนี่เนี่ยပြောมั้ยส่วนกาละ 3 มาแล้วဖြစ်มั้ยกาละวิมุตติแล้วဖြစ်มั้ยဒီလို กาลวิมุตติဆိုတာကနိဗ္ဗာန်နဲ့ပညာเนาะဆိုပြီးတော့กาล 3 မှာလည်းဖြစ်တယ်กาลวิมุตติလည်းဖြစ်တယ်
နော်ကဲဒါဆိုကျမပူဇော်မယ်အာရမဏပစ္စည်းအကြောင်းတရားကိုပြောမယ်အလုံးစုံသောစိတ်89ပါစေတသိက်52ပါယုတ်28ပါနိဗ္ဗာန်တပါပညာတပါနော်ဆိုပြီးတော့ဒီမှာတော့ပြောရင်တော့ဒါတရားတွေအစုံပါတယ်ပေါ့အဘိဓမ္မာထတရားတွေကပြောရင်တရားအစုံပါတယ်ကဲအဲ့ဒီကနေပြီးတော့သိလို့လဲဆိုတော့ပဲကဲဒါဆိုရင်နောက်ထပ်ကအကျိုးဘက်ကိုပြောမယ်အကျိုးဘက်မှာဖြစ်တာကတော့စေ89ပါစေတသိက်52ပါနော်ကဲဒါကြောင့်မလို့အကြောင်းကိုပြောပါဆိုရင်ပညာရဲ့နာယုတ်ရဲ့လို့ပြောတာเนาะအကျိုးအနေနဲ့ပြောရင်เนาะစိတ်စီအသိဆိုတဲ့နန္တရားเนาะညတာဆိုရင်ဓမ္မမိတ်ဆွေတို့တွေကတယောက်တော့အာရမဏပစ္စည်းလေးပူဇော်ပါလားရှင်ဒီစီလို့အာရမဏပစ္စည်းအာယုံစိတ်ကိုပြောင်းမွေးစေသောသဘောဖြင့်ကျေစုပြုတတ်သောတရားဥပမာဂျိုးတန်တောင်ဝေဥပမေယအာယုံ6ပါးကျေစုပြုပုံဂျိုးတန်တောင်ဝေတို့ကိုဆွဲကြိုင်မိတွေ၍အင်းအားချိနေကြသောလူအိုလူနာကြီးတို့သည်ထားကြသွားကြရသည်ထို့တူအာယုံ6ပါးတို့ကိုအာယုံပြု၍ဆွဲကြိုင်မိတွေ၍စိတ်စေတိတ်နန္တရားတို့သည်လည်းအာရမဏပစ္စည်းဖြစ်ဖြစ်ပေါ်ကြည်ပွားကြ၏ထို့ကြောင့်အကြောင်းစိညာနံယုတ်အကျိုးနံအာရမဏပစ္စည်းအကြောင်းပစ္စယအလုံးစုံသောစိတ်69ပါးစေတိတ်52ပါးယုတ်28ပါးနိဗ္ဗာန်တပါးပညာတပါးအကျိုးပစ္စယုတ်ဖြင့်စေ69ပါးတတသိက်52ပါးထို့ကြောင့်နံယုတ်ပြည့်ညက်မှနံတို့အကျိုးပြုပါသည်မှန်ပါတယ်ရှင်ကျေးဇူးပါကျေးဇူးတင်ပါတယ်ရှင်ကဲဒါဆိုရင်ကျမအချိန်နဲ့ငယ်ကြံလေးတွေเนาะအဲ့ပေါ်ကနေပြီးတော့ကျမတို့နည်းနည်းအမေးဖြေလေးကိုတွားလိုက်တယ်เนาะယခု3ဒီနေ့3ပစ္စည်းတင်ပြတယ်เนาะသုံးပစ္စည်းတင်တဲ့ပုံအနေပြီးတော့အမေးဖြေလေးကိုတွားလိုက်ပါမယ်။အာရမဏပစ္စည်းရောရရလားရှင်။အာရမဏပစ္စည်းဆိုလို့ရှိရင်တော့လောကကတရားတွေဒီအာယုံဖြစ်တဲ့အပေါ်ဝင်ရောက်တာပဲเนาะ။ဒါကြောင့်မလို့ကောက်လိုက်ရင်ဉာဏ်ယုတ်ပညာလို့ကောက်တယ်เนาะဓမ္မမိတ်ဆွေညာ။ကဲဒါဆိုရင်အမေးဖြေလေးစားလိုက်ပါမယ်ရှင်။အမေးဖြေစာမျက်နှာ87ပါမမေဆွေတို့တွေ့လားရှင်တွေ့ပါလေအာရမဏပစ္စည်းဟုတ်ကဲ့ရှင်ဟုတ်ကဲ့အာရမဏပစ္စည်းเนาะအထန်းတွင်ပစ္စည်းကိုအကြောင်းပစ္စည်းဥပ္ပံကိုအကျိုးဟုဆို၏ရေလုံးဖြစ်လျင်နိဗ္ဗာန်သည်ဘာကိုမေးမှလဲနိဗ္ဗာန်ကိုနော်နိဗ္ဗာန်သည်အကြောင်းလောအကျိုးလောအကယ်၍တဲ့အကြောင်းဖြစ်ခဲ့ပါမူဆိုင်ရာအကျိုးတို့အားအဘယ်ပစ္စည်းတို့ဖြင့်ကျေစုပြုပါသည်ပစ္စည်းပိုင်းအမြင်ဖြင့်ဖြေဆိုပြပါတဲ့နော်ကဲဒါဆိုရင်အဲကျမတို့ဒါအမြင်ပြမဆိုရင်တော့ဖြေလေးကိုဟုတ်သားမေဆိုတာဖြည့်တယ်ပေါ့ဓမ္မမိတ်ဆွေတို့ဖြည့်ကြည့်ပါနိဗ္ဗာန်ကเนาะအကြောင်းပစ္စည်းတွေကိုတွင်းမလားအကျိုးပစ္စည်းဥပ္ပံတွေကိုတွင်းမလားအကြောင်းပစ္စည်းမှာတဲ့ဟုတ်ပြီဘယ်ထဲမှာပါနေလို့လဲအာရမဏပစ္စည်းတွေမှာပါအကြောင်းပစ္စည်းတွေမှာပါတူပါဟုတ်တယ်အာရမဏပစ္စည်းတွေမှာเนาะသူရဲ့အကြောင်းမှာပါနေတာမို့လို့တက်တာဆိုဖြည့်မယ်เนาะပထမတွင်ပစ္စည်းကိုအကြောင်းအကျိုးကိုပစ္စည်းဥပ္ပံကိုအကျိုးဟုဆိုခြင်းကိုကြည့်၍နိဗ္ဗာန်ကိုအကြောင်းအကျိုးအပြင်ပွဲခြားပြရသော
ဒီပန်ဒီပစ္စည်းထိုက်တော့တရားဖြစ်တော့ကြောင့်အကြောင်းတရားဖြစ်ပါသည်เนาะဒါကလည်းဓမ္မမိတ်ဆွေတို့ကဒီလိုပူဇော်လိုက်တယ်เนาะသံဃာဝတ်ကြရတယ်နှမ်းမြင်လိုက်တယ်ဘယ်ထဲမှာပါတယ်လဲဆိုရင်အလာဒါဆိုရင်ပါရမဏပစ္စည်းထဲမှာပါတယ်เนาะပါရမဏပစ္စည်းကိုအဲ့ဒီမှာအာယုံပြုပြီးတော့ဓမ္မမိတ်ဆွေတို့ကစဉ်းစားလိုက်တယ်ဆိုရင်အကြောင်းဘက်ကနာရေရုပ်ရေပညာရေပြောရင်တရားတွေအကုန်လုံးပ
Aramana Pisi, be a deepity there, Aramana deepity, Matea, they would be previous yano. Then, not a cool, Nathan Yari Abiome, Aramanuba, Nathan Yapisi do, Pipasi. A deepity Pisine, Aramana Pisi, Jaro, the Katabi, down leading your female, no? Aramana Pisi, a deepity Pisi, Aramana deepity Pisi. เนาะเนติยปิสิริยาဆိုရင်อารามณุปเนติยဥပเนติยปิสิริยาဆိုရင်อารามณุปเนติยปิสิဒါတော့လောလောဆယ်ဓမ္မမိတ်ဆွေတို့ကမှတ်ပါเนาะကဲပစ္စည်းပိုင်းအမြင်ဖြင့်ဖြေဆိုရတော့အသင်္ကတတရားဖြစ်တော့နိဗ္ဗာန်သည်ပြစ္ဆုတ်ကဒုတိယတို့အားအารามณတတိစသည်တို့ဖြင့်ကျေစုပြုနိုင်တော့ကြောင်း ในเป็นที่อาจารย์ปิสิเตียဖြစ်ပါသည်เนาะတရားဖြစ်ရခြင်းဖြစ်ပါသည်ကြတာကတဘောကဲနောက်နံပါတ်2ဘုံအလာထောင်963နဲ့2092မှာနေခဲ့တယ်အာရမဏပစ္စည်းတယုတ်เนาะတယုတ်လို့ပြောရင်တရားတွေအာရမဏတရားမှာပါဝင်တာတွေကိုထုတ်ပြရတယ်เนาะအာရမဏပစ္စည်းတယုတ်ကိုဖော်ပြ၍ ในเป็นกูยกอธุนันอธุหูพอเปล่านี่จ้ะยามีติสกามั่นดีกูเลยสิสิปะบาเด้แกดาတော့ธรรมมิตรสุรุเนี่ยตะหยอกก็อภิธีกูขึ้นมาရှင်เนาะไอ้นี่มาจม้าก็อัจฉะเลยပြောมั้ยอารามณปิสิตะยงสวยอารามณปิสิเด้มาป่าเด้ตะยาหูแท้ไปอ่ะเนาะดาก็ตะยกถုတ်เด้ขอเลยเนาะแกเตียวหลอกขี่ไปบาล่ะရှင် ใช่ 68 กูบา 38 ฮาเซ่ 3 ฮาเซ่นะบา 69 ฮาเซ่บานิพพานตะบาปัญญะตะบาဖြစ်ပါသည်ဆရာမโอเคဒါကอารามณปิสิยะตโยเนาะแกนิพพานเตยวะกูတဲ့ยุคลานั่นล่ะยุคอธุลานั่นอธุลาလို့มีတယ်ဒါလေးဖြေပါအောင်ရှင်นิพพานดีนั่นทุဖြစ်ပါသည်ဆရာမရှင်บันเตยวะ ติเตปะวะไนปันติติปันติอารามณิกะสิทธิ์เสติตยารูปูนิมีไนญุเสตะโตจังဖြစ်ပါသည်นันยาจิตติဟုတ်ดีเนาะนันยาติเกณฑ์นอกท่านก็อารามณะวิปัตติปิสิเจสุภูมิโกเด้เนาะ เจ้าจูปอลืนออกภิสุเกบาเด้เนาะอารามณะอธิปติแกเตี่ยวติบาล่ะရှင်อารามณะอธิปติปิสิอิเจสุปุโกมาสวยมีบาเมเสี่ยมาโอเคบาရှင်อารามณะอธิปติปิสิเจสุปุโกมาอารามณะอธิปติปิสิหุติตามาอายุญะมะกะเบสิทธิ์สิทธิ์ไตโตโกอายุตบออะภิ ล้วมุอสุยะ၍ยุทุปุโตปิสิဖြစ်ပါသည်จองโจปอเรียงภิโซยะตออลีเมปิยะตออิทธะนิพพานายุ 78 ปาโดสะมุฤวีโมหมุฤวีทุกขะตหะหุกายะวิญญ์จิน 76 လေအမြပြုတ်တတ်သောလောဘမှုစိတ်ရှိမာကုသိုလ်ရှိမာကုရိယာညာနာတံမျိုးစိတ်လေးလောကုတ္တရာစိတ်ရှိပေါင်းစိတ်28ပါးဒေါသတုတ်လေးဝိသိကိစ္စအပမညာတွေးကျင်စိတ္တသိက်၄၅မှာဟူသောဤပြစ္ဆုတ်ပံတရားတို့အားအာရမဏဓိပတိတတ္တိဖြင့်ကျေစုပြုပါသည်โอเคဒါကလေအာရမဏပစ္စည်းကိုပဲအဓိပတိတတ်တဲ့အခါ
နော်အာရမဏဒီပရိနေနဲ့ကြတော့ကျွန်မပြန်တင်ပေးမယ်နော်အလေးမြတ်ပြုအပ်သောအိဋ္ဌနိဗ္ဗာန်ယုတ်ပါတယ်နော်ယုတ်ပါတော့နိဗ္ဗာန်ယုတ်18ပါစိတ်က84ပါဟုတ်ပါမယ်နော်ဒီပရိတရားနဲ့ဆိုရင်နော်ဟလာဒေါသမှုတွေမောဟမှုတွေဆိုရင်အဲ့ဒီမှာက4ပါဒုက္ခတဟကုက္ကတပါ၅ပါးကျင်ရင်စိတ်က84ပါးနော်စေတသိက်ဘက်ကကောက်မယ်ဒေါစတုစေတသိက်က4ပါးဝိစီကိစ္စကတပါကျင်လိုက်ရင်ဟလာ52ပါးထဲမှာ၅ပါးကျင်တော့စေတသိက်က48ပါးဟုတ်ပြီအာရမဏအဓိပတိမို့လို့နိဗ္ဗာန်တပါဒီလိုကောက်တယ်နော်ကဲနောက်တစ်ခုအလေးမြန်ပြုအပ်တော့ဆိုရင်နောက်တဲ့ကျမတို့ဟလာစိတ်တွေထဲမှာကောက်ဘူးတယ်နော်ဒီပတိတော့ဒါပေမဲ့စေ10ပါးမဟာကုသိုလ်စေ10ပါးမဟာကရိယာဉာဏတံပြုတ်စေ4ပါးဆိုရင်20เนาะလောကုတ္တရာအတိတ်က10ပါး28ပါးပေါင်းတယ်28ပါးကဲအဲ့ဒီမှာစေတသိက်ဘက်ကလည်းသူကထက်ကျင်တယ်ဒေါစတုတ်က4ပါးဝိစီကိစ္စနဲ့ဆိုရင်5ပါးအပ္ပမညာနဲ့ဆိုရင်9ပါးကျင်เนาะ45ပါးဒါလေးတွေကအထူးမှန်ပါလေးတွေเนาะဒီပစ္စယုတ်ပံအလာဤပစ္စယုတ်ပံတရားတို့အားအာရမဏအဓိပတိတတ္တိဖြင့်ကျေစုပြုသည်ဒါကကျွန်မနောက်ပိုင်းကျတော့ဒီအာရမဏနဲ့တခြားပစ္စည်းတွေနဲ့ရောတာလေးတွေကိုကျွန်မတို့ကပြန်ထုတ်ပေးရမယ်နော်အဲကြရင်ပြန်ထုတ်ပေးမယ်ကဲနောက်နံပါတ်၄အာရမဏအဓိပတိပစ္စည်းတရားကကျေစုပြုရ၌ပါဝင်သောပရမတ္ထတရားတို့ကိုဖြည့်ဆိုပါတဲ့ဆိုတဲ့ခါကျတော့အဲ့ဒါကြတော့မကတ်တော့ဘူးအာရမဏအဓိပတိပစ္စည်းတရားကကျေစုပြုရ၌ပါဝင်သောပရမတ္ထတရားတို့မှာအလေးမြတ်ပြုအပ်သောအိဋ္ဌဖြစ်သောခဲရမယ်နော်အိဋ္ဌဖြစ်သောစိတ်စေတသိက်ယုတ်နိဗ္ဗာန်တဏိနံယုတ်နိဗ္ဗာန်နော်ဒီတရားတွေပဲနော်အဲ့တော့စိတ်ရဲ့စေတသိက်ရဲ့ကိုပေါင်းရင်နံပေါ့ယုတ်ကတော့ယုတ်ပဲနိဗ္ဗာန်ကနိဗ္ဗာန်ဒီလိုကနော်ဘုရားရှင်ကိုရှစ်ခုဘုရားရှင်ကိုရှစ်ခုပူဇော်သူတဦးဤတန်တန်၌ဖြစ်တည်သောပစ္စည်းเนาะပစ္စည်းဥပ္ပတ္တရားတို့ကိုပြောခေါ်ပြပါတဲ့ဘုရားရှင်ကိုရှစ်ခုပူဇော်သူဤတန်တန်၌ဖြစ်တည်တဲ့ပစ္စည်းကိုပြောပါဆိုရင်ပစ္စည်းရဲ့ပစ္စည်းဥပ္ပတ္တရပေါ်ပြရမယ်เนาะဘုရားရှင်သည်အာရမဏပစ္စည်းပစ္စည်းဥပ္ပတ္တဆိုရင်မဟာကုသိုလ်စိတ်၈ပါးသူနဲ့လိုက်ရှင်နဲ့စေတသိက်36ပါးဒါလေးတွေကဓမ္မမိတ်ဆွေတို့မှတ်ယူထားပါเนาะကဲနံပါတ်6လေးဆက်ပြေးလိုက်မယ်အာရမဏပစ္စည်းဤကျေစုပြုဖို့နှင့်အတိတ်တွေကိုဖော်ပြ၍၎င်းပစ္စည်းဤအပြာနှင့်ပစ္စည်းဥပ္ပံတရားတို့ကိုလည်းအဘိဓမ္မထသင်္ကဟနှင့်အညီကောက်ပြခဲ့ပါတဲ့เนาะအာရမဏပစ္စည်းရဲ့ကျေစုပြုဖို့ကိုပြောရင်အဲ့ဒီမှာထည့်ပဲဥပမာရောဥပမေယရောเนาะโจตันตองเวรุကိုဆွဲကြိမ်မိတွေ့၍အင်အားချိနေကြတော့လူโอလူနာကြီးတို့သည်ထကြသွားကြရသည်ထို့အတူအာယုံ6ပါးကိုအာယုံပြု၍ဆွဲကြိမ်မိတွေ့၍သိစေတသိက်နန္တရားတို့သည်လည်းအာရမဏပစ္စည်းဖြင့်ဖြစ်ပေါ်ကြီးပွားကြ၏အာရမဏပစ္စည်းရဲ့အတိတ်ပဲဆိုရင်အာယုံစိတ်ကိုပျော်မွေ့စေသောသဘောဖြင့်ကျေစုပြုတတ်သောတရားနော်ကဲဒါဆိုရင်အပြားကိုပြောပြီးအာရမဏပစ္စည်းအပြားနော်အမှန်နမတ်တက်ထားတာဒီမှားနေတယ်နော်ရူပယုံတတ္တယုံကဏယုံရတယုံဒီဒီအားနေပါမှန်တယ်ဖောရပယုံဓမ္မယုံဆိုရင်အဲ့ဒီမှာဟဲ့လားဖောရပယုံကတော့၅ပါးမှန်တယ်ဓမ္မယုံက၆ပါးဖြစ်ရတယ်နော်အဲ့ဒီမှာ9ကိုဖြစ်နေเนาะဓမ္မမိတ်ဆွေသားအဲဒါဆိုရင်အာယုံက6ပါးကဲယင်းတို့ဤပစ္စယုတ်ပံတရားမှာဆိုရင်သူကမေးတာပစ္စယုတ်ပံပစ္စယုတ်ပံလို့မေးတဲ့အတွက်ပစ္စယုတ်ပံဘက်ကနေဖြေမယ်เนาะပစ္စယုတ်ပံဘက်ကပြောမယ်ဆိုရင်တော့တဲ့ဓမ္မမိတ်ဆွေများစိတ်89ပါးနဲ့စိတ်သိက်52ပါးအကြောင်းအကျိုးဖွဲ့ပြမယ်ဆိုရင်အကြောင်းဘက်မှာပညာရဲ့ဉာဏ်ရဲ့ရုပ်ရဲ့အကျိုးကိုပြောပါဆိုရင်နော်နံတညာနော်ကဲဒါဆိုရင်အချိန်လေးလည်းပြည့်သွားပြီနော်ဓမ္မမိတ်ဆွေနော်နောက်တစ်ပတ်ကိုပြန်ဆုံးပါမယ်ရှင်အဲ့တော့ဓမ္မမိတ်ဆွေတို့လည်းကျမဘက်ကအမေးဖြေလေးတွေကျန်နေဆိုရင်လည်းပြောပြပါအမေးဖြေလေးတွေဖတ်ပြီးတော့နော်လေ့ကျင့်အောင်နော်
အဲ့အလုံးနဲ့ဒီနန်းသိမ်းပါမယ်ရှင်သုခကုနောအနန္တောဓမ္မကုနောအနန္တောသံဃကုနောအနန္တောမာတာပိတုကုနောအနန္တောအာဇီယကုနောအနန္တောနန္နာကုန်ရင်ကျေးဇူးရှင်တို့ကိုဝနေဝနာမိရိုသိမြန်တို့လက်ဆုံးမူ၏ရှစ်ကိုကရောပါ၏ရှင်မယယနေ့ယခုပြိဓမ္မဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့၏ဖို့ပါကားတို့ကို၎င်းဒီနေ့ကျွန်တော်ဆရာဆရာမများဘက်မှသင်ကြားပေးပါသောဓမ္မဒေသနာကုသိုလ်အား၎င်းဓမ္မမိတ်ဆွေများဘက်မှနာယူသင်ကြားပါသောဓမ္မတာဝန်အကုသိုလ်အား၎င်းဒီနေ့ပြည့်ပြည့်သမျှသောဓမ္မမိတ်ဆွေတို့ကျွန်တော်ဤဒါနသီလပါဝနာကုသိုလ်ဆုစုပြုအားအလုံးကြာကြာသမျှအမျှအမျှအမျှယူရောမူကြပါဘုံတော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူရောမူကြပါဘုံတော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှယူရောမူကြပါဘုံတော်သာဓုသာဓုသာဓုသမမိတ်ဆွေများအလုံးတို့သည်ယနေ့ယခုပြုခဲ့သမျှသောဒါနတိလဘာဝနာကုသိုလ်အစုစုတို့သည်နိဗ္ဗာန်ရောက်ကြောင်းပါရမီကြောင်းထောက်ပံ့များဖြစ်ကြ၍ကောင်းကျိုးပေးမည်လိုရင်းဆန္ဒများပြည့်စုံပြည့်ဝကြပါစေရှင်ဓမ္မပေးတဲ့ဆုနဲ့ပြည့်ပါဓမ္မပေးတဲ့ဆုနဲ့ပြည့်ပါဆရာမဆရာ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 မမိတ်ဆွေများပြည်သူတို့ဒီပြည်ဆောင်ရပါလို့ရှင်ဓမ္မမိတ်ဆွေတို့လည်းစာမွေးနေပြီကျမယူ view site ပါเนาะโอเคအလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဓမ္မမိတ်ဆွေများပါတယ်ဆရာမကျေးဇူးတင်ပါတယ်ဓမ္မထွက်လိုက်ပါတော့မယ်ရှင်ဟုတ်